ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါလေ။ကျွန်တော်တို့ဒီအပိုင်းတွဲမှာကျွန်တော်ဆင်ခြင်စဉ်းစားပြီးတော့ခွန်အားယူတဲ့နှုတ်ကပတ်တော်အကြောင်းအရာလေးကိုခွန်အားပေးဝေမျှခြင်းပါလေ။ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်ဒီနေ့ဘုနောအသင်းတော်မှာလာရောက်ပြီးတော့နှုတ်ကပတ်တော်ဝေငှခွင့်ရတဲ့ကျေးဇူးတော်ချီးမွမ်းပါလေလို့ကျွန်တော်တို့ဆရာတော်ကြီးဦးတိုးတိုးအတ္တတာကျွန်တော်ကြည့်မယ်ဆိုရင်တော့ဆရာရဲ့လှုပ်ဆောင်ချက်တွေကျွန်တော်တို့လိုက်မမိနိုင်အောင်เนาะဆရာရဲ့လှုပ်ဆောင်ချက်တွေအများကြီးပဲအခုလိုခက်ခဲတဲ့ကာလမှာဒီဒေါ်မင်းလေးအောင်းမွေးပွဲအဆောက်အဦကိုပြီးစီအောင်လှုပ်ဆောင်နိုင်တယ်เนาะဒါကတကယ့်ကိုဟိုဖခင်ရဲ့လှုပ်ဆောင်မှုဆိုတာပေါ်လွင်ပါတယ်ဗောနော်เนาะအဲ့တော့ဆရာရဲ့လှုပ်ဆောင်တဲ့အရာတွေအများကြီးကျွန်တော်တို့အတူယူရတယ်ခွန်အားယူရတယ်เนาะဖခင်သခင်ကောင်းကြီးပေးလျက်ရှိပါတယ်เนาะအသင်းတော်ရဲ့အစီအစဉ်တွေမှာလဲနော်တပတ်ပြီးတပတ်နော်ဆရာသမားတွေအားဖြင့်လဲနှုတ်ကပတ်တော်ခွန်အားယူခွင့်ရတယ်နော်ဒီကာလမှာလူတွေကဖခင်ရဲ့နှုတ်ကပတ်တော်ကိုဟိုပူဆာငတ်လာတာနော်ကျွန်တော်တွေးကြည့်တာပေါ့နော်ကိုဗစ်ကြောင့်များလာပေါ့နော်ကိုဗစ်ကာလမှာလူတွေအကြီးအကျယ်နော်အိမ်မှာပဲနေရနော်အခက်အခဲတွေနဲ့ရင်ဆိုင်ရတဲ့ခါမှာဖခင်သခင်ကကိုဗစ်နဲ့ပြေးတွေ့ပြီးနောက်ပိုင်းမှာနှုတ်ကပတ်တော်ပူဆာငတ်လာကြတာနော်โอ้ตะชาต้องอย่าไหลถ่บ่บาบิโลเลยสอเราตัตตาโกอํานตะเกลุ่มหยอดสีได้อย่าก็เลยตะชาอย่าไม่ရှိอูเปียพยาสกาเวพยานึกกุบัตโตอ่ะเวลุ่มหยอดสีแล้วเจ้าเราตัตตาได้มานึกกุบัตโตตึกเยจีนึกกุบัตโตโลပြောไล่คํามาเสียริยะอ้อวาราก็ပြောจินน่ะหมอบ่ไกกนาเยอ้อวาราก็ပြောจินน่ะแล้วหมอบ่พยาสกาสุเรพยาเยนึกกุบัตโตก็ပြောจินน่ะဖြစ်တယ်ไอ้พยาสกาก็เวตีนอัตตาโกပြောင်းလဲစီတာဖြစ်တယ်แล้วเจ้าကျွန်တော်တို့ဒီကိုးကွယ်ခြင်းနဲ့ကြည့်လိုက်မယ်ဆိုရင်เนาะဘုရားသခင်ကောင်းကြီးပေးတယ်เนาะလူတွေများဆိုတာနှုတ်ကပတ်တော်ကိုစာငတ်တယ်ဟိုတလောကကျွန်တော်ဒီလာရှိုးရောက်ပါတယ်เนาะရောက်ရတဲ့အကြောင်းရင်းကတော့ကျွန်တော်အမြဲတမ်းသက်သေခံတဲ့မိသားစုတစုရှိတယ်လာရှိုးမှာရောက်တဲ့အခါမှာကျွန်တော်တို့ကိုဝတ်ပောင်ကျွေးတယ်မိသားစုเนาะအဲ့မိသားစုကကျွန်တော်သူ့အသင်းဦးဆရာလည်းရန်ကုန်မှာရောက်နေတော့ဟိုစားသောက်ဆိုင်တစ်ခုမှာကော်ဖီတောင်းရင်းနဲ့သူချိန်လိုက်ချိန်ပြီးတော့ဆရာမနေတဲ့ကော်ဖီတိုက်ချင်တယ်တဲ့လာခဲ့ပါဆိုကျွန်တော်သွားတော့ဆရာနဲ့မှတ်မိလားတဲ့လာရှိုးမှာတော့ဆရာတို့ကအမြဲတမ်းဧည့်ခံတာပေါ့နော်အဲ့ဒီမိသားစုကဝတ်တိုင်သူကနော်လာရှိုးတမျိုးလုံးဒီဝတ်တိုင်ပေါ့နော်အဲ့တော့ကျွန်တော်ရောက်တဲ့ခါမှာသင်တန်းတကြံသင်တန်းသွားတော့ကျွန်တော်ရောက်တဲ့ခါမှာတခြားဘသူ့အမှာသူကထမင်းကျွေးခွင့်မပေးဘူးဆရာမြတ်အနေနဲ့အဖွဲ့ကိုသူပဲကျွေးမယ်နော်သူကစာချုပ်ချုပ်ထားသလိုပဲနော်ဘယ်သူမှကျွေးလို့မရအောင်နော်သူကတောက်လျှောက်ကျွေးတာတခါလာလဲဝက်ပောင်းတခါလာလဲဝက်ပောင်းနော်ကျွန်တော်တို့အမှအာစပထမတော့အမှန်ကန်ပေါ့နော်ရန်ကုန်မှာသာနေရာလေးတိတ်လဲကိုလူကတိတ်စားရတာလည်းမဟုတ်နော်အဲ့တော့ဟိုရောက်တော့သူများကျွေးတယ်ဆိုတော့ကျွန်တော်ဆရာဆိုင်းမန်ရှိတယ်နော်ပိုးကင်ကကျောင်းအင်းဝူလီအမြဲတမ်းထွက်တဲ့ခါမှာเสียซ้ายมาเราเอวินกลีมาเอวินกลีถั่วเองตัวซีเมียนตะคู่ฉะทาโกปะสันเนี่ยโกซ้ายเองเนเน่เบ้ซาอะเดตูมะจ้วยเองเมียซาอะเดดาเอวินกลีถั่วได้กามาเราซีเมียนเว้ยเนาะโกปะสันเนี่ยโกโซเบ้ไซเมยอกๆไซกาวดีพิเศษเต้ดีพิเศษเนเน่เบ้ซาอะเมเดเอตูมะจ้วยเองเนาะเมียๆตาซาอะเดเนาะอะรอโหโกปะสันเนี่ยไม่รู้ซาไข่น่ะไม่รู้ป่าวตูก็ပြောจินเนี่ยอดีตก็တော့ตูมะโกปี้ไล่ได้อหลุงวยดิโหเนาะပေးချစနစ်တကျသုံးဆွဲဖို့ပေါ့နော်သူများကိုပေးတဲ့အလူငွေတွေကိုဘယံမှန်တာမသုံးမဲနဲ့အာသူများနေကျွေးတဲ့အချိန်မှာကောင်းကောင်းစားစိုင်းနေပါတယ်သွားပြီးတော့ရှောက်မှားပြီးတော့မကုံမခန်းနေမလုံးနဲ့ပေါ့ဟုတ်လားဒါကျွန်တော်အင်းဦးလီထက်တဲ့ကမှာခက်ခဲတာ哦အဲ့တော့ကျွန်တော်ဟိုမှာရောက်တော့ဘယ်ပြောကောင်းမလဲကျွန်တော်စားတာ哦ဒါပေမဲ့ကြကြတော့မခံနိုင်ဘူးပြလို့ကနော်စိုင်းစိုင်းနဲ့လူကအဆင်မပြေတော့နော်ကျွန်တော်ဆယ်မိုင်ကုန်းသိအောင်ဆရာကျွန်တော်ဆရာဝဲမင်းနော်ဆရာတို့စီမှာပဲပေါဝင်ခဲ့ဆရာတို့အဲတပည့်တွေပဲเนาะကျွန်တော်အသိအဆရာဆရာဝဲမင်းဆိုရင်တခါမဖြောင်းတခါမဖြောင်းဒါပေမဲ့အဲ့ဒီလာရှိုဝါပြီလဲရောက်ရောဖြားပါလေရောဗျာဟာဘာဖြစ်တာလဲဆရာ drip ပါချိန်လိုက်ရเนาะဆရာဘာဖြစ်တာလဲအဟာရများပြတ်သလားဗောနော်ကျွန်တော်လဲခေါ်သွားဆိုတာဝန်ရှိတော့မဟုတ်ဘူးဆရာများနေတဲ့စားရလုံးလို့တဲ့မခံနိုင်တော့လို့ဖြားတာတဲ့เนาะအော်ကျွန်တော်စဉ်းစားလဲလူဆိုတော့စားရရင်လဲဖြားတာပဲဗျာเนาะဟိုမစားမှဒုက္ခရောက်တော့မဟုတ်စားရလုံးလဲဒုက္ခရောက်တာပဲနော်ကျွန်တော်အမအဲ့ဒီမိသားစုကကျွေးတာအဲ့ဒီမိသားစုကလွန်ခဲ့တဲ့ရက်ပိုင်းကသူ့တင်းဦးဆရာနဲ့ပြောခိုင်းလိုက်တယ်ဆရာမျက်နေဦးတဲ့ဖိတ်ပေးပါတဲ့ဘယ်အစီအစဉ်လဲကျွန်တော်ဘယ်အစီအစဉ်လာမှာသူ့အမေ
အတုပေါ့လာပေးပါဆုံးပြီလားတော့မဆုံးသေးဘူးဆုံးကန်နီးပြီတဲ့ဟာဆုံးကန်နီးပြီလာပေးပါဆိုတော့ဒိတ်ကဘလို့မှတ်ပါလဲမနော်ဒိတ်ကဒီဘက်မမှတ်ဟာကျွန်တော်အဲ့ဒါကျွန်တော်ဒိတ်ကဘလို့မှတ်ပါဆရာတဲ့ဒိတ်တော့ပြောလို့မရအေးဘောဆုံးဝမဆုံးသေးတာဒိတ်ကဘလို့သွားတော့ကြိုတင်ပြီးသွားမှတ်လို့လည်းမရတော့တည်ချင်းရှင်ချင်းဆိုတော့ဖျားလက်ထဲမှာပဲရှိတာအဲ့တော့ဒိတ်ကလည်းမှတ်လို့မရအော်အဲ့ဒါဟာလေဆရာတဲ့အဲ့ဒီဇာပနာမှာလည်းဆရာလာတရားဟောပေးပါအာဟုတ်ကဲ့လို့စန်းတီနဲ့မတိုက်ဘူးဆိုရင်တော့ကျွန်တော်လည်းအခုမခမမမညနေ၄နာရီခွဲတိုင်းကိုကိုကြီးအစီအစဉ်လောက်ထားတာဟုတ်အော်ကျွန်တော်အစီအစဉ်စတော့မှရှိသေးတယ်လို့စန်းတီနဲ့မတိုက်ရင်တော့ကျွန်တော်လာခဲ့မယ်လို့အဲ့ဒါပြောပြီးတော့နောက်တည့်ရက်လဲကြအောင်ဆုံးတော့သူမရတော့ခေါ်တော်မူခြင်းခံရအောင်မနှဆောဤသူသိအောင်ဆရာဆရာတဲ့ဟောမနှက်ပြန်သွားရအောင်တဲ့လင်းလက်မှတ်တဲ့ဟာလင်းလက်မှတ်တလောက်หนีရပါမလားဗောနော်အားလည်းသူတို့လှုပ်ကြည့်လိုက်မယ်ဆိုဟာရတယ်ဗျာကျွန်တော်ခုနှစ်ယောက်လောက်ရှိတယ်အဲ့ဒါကျွန်တော်သွားလာအော်ကျွန်တော်ဟိုရောက်ရင်တော့နှစ်သိမ့်စီဝေးတရားဟောဗောအေးစီဗောကိုအောင်ကိုနားဗောနော်လာရှိုးမှာအေးအေးလူလူဗောဘယ်ဟုတ်မလဲဟိုလေးရောက်ကောနောက်တနေ့မနှက်ဆိုတာနဲ့စတရားဟောခိုင်းတာမနှက်ကစညာတိဟာကျွန်တော်တခါမှမကြုံဘူးအတုဘမှာအလောက်တရားဟောရမယ်ဆိုတာလေတခါမှမစဉ်းစားခဲ့ဘူးเนาะဘုရားသခင်ငါ့ကိုတသက်မြတ်ရွှဲ့သလားဗောနော်ဟောကျွန်တော်အမှုတော်စဆောင်တော့ကျွန်တော်ဆူတောင်းတာရှိတယ်ဘုရားသခင်တို့ကျွန်တော်တရားလဲဘယ်နေရာမှာမဟောရသေးလို့ကျွန်တော်အရန်ဟောကျင်တာကိုတော့ကျွန်တော်နည်းနည်းလုတ်ပါအောင်ဗောနော်ကျွန်တော်တရားဟောချက်တွေလိုက်မှတ်ထားတာအများကြီးပဲဆရာတွေရဲ့တရားဟောချက်ဆရာကြီးဦးတွမောင်ထွန်းတရားဟောချက်တွေဆရာပက်ထရစ်တို့เนาะတခြားဆရာတွေအများကြီးပဲကျွန်တော်အကုန်မှတ်ထားကျွန်တော်မှတ်စုစာဟောတာ3-4 ဦးလောက်ရှိတယ်။ဘာမှဟောဖို့လဲဆိုတော့ဘယ်နေရာမှာမှဟောဖို့မရှိဘူး။နော်၊ကိုယ့်အကူမှတ်တာ။ဟောတနေ့တစ်ချိန်တော့ဖခင်ကတော့သုံးပါပါအောင်နော်။ဖခင်သခင်ကျွန်တော်ဆုတောင်းတာနည်းနည်းများွာလာမသိဘူး။နော်။ဖခင်သခင်ကတခြားသင်တန်းတွေဟောခိုင်းတာတော်သေးတယ်ဗျာ။အတုပမနှက်ကနေညအထိကျန်းစာသင်ရတယ်အတုပကျွန်တော်အဲ့တစ်ခေါက်ပဲတွေ့ဘူးလေ။ကျွန်တော်စဉ်းစားတာဒါအတုပလားကျန်းစာသင်တဲ့နေရာလား။နော်တခါလေကိုယ်လည်းမေ့သွားတယ်။နော်တရားဟောနေဟိုကျန်းစာသင်နေဟာသားတွေတော့ပြောပြီးတော့နည်းနည်းအားနာရတယ်ဘေးနားမှာနော်သူ့အမေရဲ့ယုတ်ကလကဘေးနားမှာရှိနေ။အော် sorry နော်ကိုဟာလေနော်တော့မနကစညတိပြမဟုတ်ဘူးတဲ့သူ့ရဲ့အမျိုးတွေရက်ကွက်ကလူတွေဟုတ်တဲ့ယေရှုအကြောင်းသိစေချင်တာဆရာတဲ့အတုဘမှာတဲ့ပတ်စံရမ်းကုန်တာတဲ့သူတို့အတုဘတဲ့ဟာအကုန်ကျွေးရတာဟုတ်လဲဟုတ်တယ်ဗျမနကနေညတိကျွေးတာအဲ့လိုပတ်စံကုန်မဲ့တူတူတဲ့တန်အောင်လို့တဲ့နှုတ်ကပတ်တော့ကြားစေချင်တာဟာသူတန်အောင်လို့လောက်တာဒီဒီကမလွယ်တော့နော်ဒီမှာအားတွေလဲချောင်းအမြုပ်တွေလဲထွက်နေနော်ဟိုးမနက်ကနေစဟောခိုင်းတာဗျာနော်ညနေနောက်တည့်ရက်ကျတော့ကျွန်တော်ကတဝယ်မှာဒီဈေးုံဖွင့်ပွဲရှိအဲ့မှာကျွန်တော်ခေါ်ထားတယ်ကျွန်တော်တဝယ်ပြန်ရမယ်လို့နှစ်ရက်ပဲအချိန်ပေးနိုင်တယ်တရက်ဟောပြီးသွားပြီအာမနမိုးလဲကနေဟိုညညတိတနေကုန်ကျန်းစာတင်တာဟောဘေးနားမှာသူ့အမေရဲ့ရုပ်ကလပ်နော်ကျွန်တော်တနေကုန်ကျန်းစာဒီအသုဘမျိုးတခါမကြုံဘူးပေါ့နော်ဟောအသုဘတော်တော်များများဆိုတာလေဖဲဝိုင်းတို့အရက်ဝိုင်းတို့လေဟိုဒါလောကသားလေးဆိုဒီလိုပဲများတာလေခရိယန်တော်တော်များရဲ့အတုပဆိုရင်နေကြစီစာ၊ကွာစီစာ၊လက်ဖက်တုပ်စာ၊အလာပါတလာပါပြောအမေရဲ့ဟိုရှေးနှောင်းပြစ်တွေပြောဒီလိုပဲပြီးတာပဲလေဒီလိုတနေကုန်ကျန်းသာသင်သင်ရုံလည်းမကောက်ခရစ်စတန်ဝါရှစ်ပါလုပ်လိုက်သေးတယ်အမေချီမွားကိုကိုယ်ဟာမသိရင်ကျန်းသာသင်တန်းရောက်နေတယ်လို့လို့ဟာနောက်တနေ့လေကြောက်ကျွန်တော်ပြန်ရမယ်လို့ညနေ၄နာရီအားရစရာအဲ့ဟိုတယ်မှာအားရစရာမနှက်စာအဝစားခဲ့တယ်ဟာဘာဖြစ်လို့လဲနေ့လေစားဆရာမကြွေးတော့ဘူးဟာဘာဖြစ်လို့လဲတော့ချောက်ခေါ်ခိုင်းပါလေဟာသွားပါပြီเนาะအာကျွန်တော်လဲမလုံနဲ့လေသူတော့တကယ်လုံးလုံးပါဟောဟိုတယ်မှာကျွန်တော်အဝစားရတယ်เนาะမနှက်စားเนาะနှစ်ပွဲသုံးပွဲကျွန်တော်အကုန်ယူဟောနေ့လေမလာတော့ဘူးလေเนาะဟုတ်တယ်ဗျာနေ့လေတော့ချောက်ဒါပေမဲ့ဟိုသူ့သင်းဥစရာပြန်တောင်းပါမလုံပါနဲ့ဆရာအောင်နေ့လေသာတော့ကြွေးပါတယ်เนาะတနအီတိခေါ်ခိုင်းတယ်အဲ့ဒါခါတိုင်းဆိုရင်7နှစ်17လောက်မှာဖြတ်တာတနအီတိခေါ်ပြီးတော့မှနေ့လေသာကြွေးတယ်ကြွေးပြီးတော့မှအဲ့ဒါလေးမော်တက်ကအာအာတပတ်လောက်ထိနေတပတ်လုံးခေါ်ခိုင်းမဲ့ပုံပဲเนาะအာကျွန်တော်အော်လူတွေကနှုတ်ကပတ်တော်စာငတ်တာလေအာသူဘတော်အာသူဘနဲ့မတူတော့ကျန်းစာတင်တဲ့ပုံစံပြောင်းသွားเนาะအဲ့တော့ဒီကာလမှာဘုရားသခင်ကလေသူ့ရဲ့နှုတ်ကပတ်တော်စာငတ်ဖို့တော့ကျွန်တော်တို့ကိုဘုရားခင်နှိုးဆော်တယ်เนาะဘုရားသခင်ရဲ့စကားเนาะနှုတ်ကပတ်တော်စာငတ်ဖို့ဘာကြောင့်လဲဆိုတော့ဘုရားနှုတ်ကပတ်တော်ကသိရေးကြည့်တယ်ဘုရားသခင်ရဲ့နှလုံးသားကိုပြောင်းလဲစေတဲ့လှုပ်ဝှက်ချက်တစ်ခုရှိတယ်ကျွန်တော်အဲ့ဒါကျမ်းစာထဲမှာရှာဖွေတွေ့ရှိတယ်။ဖယားသခင်ရဲ့နှလုံးသားကိုပြောင်းလဲစေတဲ့ရ။ဖယားသခင်ကမေတ္တာရှင်ဖြစ်တယ်။ဖယားမှာသဘောတော်ဘဝအများကြီးရှိတယ်။အဲ့ထဲကနေပြီးအခြေခံကြတဲ့နှစ်ခုကဖယားကမေတ္တာရှင်ဖြစ်တယ်လို့တစ်ဖက်မှာတစ္ဆာရှင်ဖြစ်တယ်။ဖယားကတစ္ဆာတရားနဲ့ပြည့်တယ်လို့တစ်ဖက်မှာလည်းဂယုဏမေတ္တာတရားနဲ့ပြည့်တဲ့ဖယားဖြစ်တယ်။ဖယားကလူကိုသိချစ်တယ်။ဒ
ဲ့အပြစ်ကိုတော့ဘုရားကမုန်းတယ်အပြစ်သားကိုချစ်တယ်အပြစ်သားကိုချစ်တယ်ဆိုတော့ကအပြစ်ကိုချစ်တာမဟုတ်တော့အပြစ်ဆက်လုပ်ဖို့ချစ်တာမဟုတ်အပြစ်တွေကကယ်ဖို့တော့ချစ်တာဖြစ်တယ်ဒါပေမဲ့ဘုရားကသစ္စာရှင်ဖြစ်တဲ့အခါမှာအဲ့ဒီအပြစ်သားကိုကယ်ဖို့အတွက်နီလန်တလန်ပဲရှိတယ်အဲ့ဒါကတော့အပြစ်တရားကြီးအခါကအသေးချင်းပေးတယ်အဲ့ဒီအပြစ်သားကိုစားလဝါကတိုင်းမှာယေရှုခရစ်တော်ဘုရားကအသေးခံပေးတယ်ဒီနေ့သင်နေချင်တို့အတွက်ယေရှုခရစ်တော်ဘုရားသည်လဝါကတိုင်းမှာမလုပ်ပေးလဲအသေးခံပေးတယ်။နော်ဒါကြောင့်မို့ဘုရားသခင်ကတခြားနီးလန့်တဲ့လူကယ်လို့မရဘူးလား။အာရတာဗောမင်းငယ်မကြစေနဲ့။နော်ဘုရားပဲအလုံးတတ်နိုင်တာဗော။ဒါပေမဲ့ဘုရားကလူကိုသိချစ်တယ်မေတ္တာရှင်ဖြစ်တော့တစ်ဖက်ကလည်းဘာဖြစ်လဲ။သစ္စာရှင်ဖြစ်တယ်။မင်းတို့အပြစ်လုပ်ပြီးရင်သေကိုသေရမယ်ဆိုတော့ဘုရားရဲ့ဒီနှုတ်ထွက်သစ္စာစကားကိုဘုရားဖောက်ဖျက်လို့မရအောင်ဖခင်သူ့ဂတိစကားကိုသူပြန်ဖောက်လို့မရအောင်အပြစ်တရားဤခါသေခြင်းဆိုပါလို့ရမှာသေကိုဒါပေမဲ့ဖခင်သခင်ကအဲ့ဒီသေခြင်းကိုသူကိုယ်တိုင်ခံယူလိုက်တယ်။ဘယ်လိုဘယ်လောက်ချစ်လဲဆိုတာအေးမင်းသေရမယ်ဆိုငါကိုလာကိုစားပါလို့ပြလိုက်လေအပြစ်တရားရဲ့အခါကိုစားအသေခံပြလိုက်။ဒါကြောင့်ယေရှုကိုယုံကြည်သောသူဟာအပြစ်တရားလက်ကလွတ်မြောက်သွားတယ်။ဒါမှမဟုတ်အပြစ်ရှိတဲ့သူကတမလုံးမှာအပယ်ငဲသွားမှာဖြစ်တယ်။ဘယ်ဘာသာဝင်ဖြစ်ပါစေဘယ်လူမျိုးဖြစ်ပါစေ။ဟောဘာသာအားလုံးကောင်းတယ်မကောင်းတဲ့ဘာသာတရားတစ်ခုမှမရှိပါဘူးပြဿနာလူဝါပြဿနာလူမှရှိနေတဲ့လောဘဒေါသမောဟဆိုတဲ့အရာကိုကင်းစင်သွားအောင်လူကမလုံနိုင်ဘူးဘာသာတရားကြီးကကောင်းတယ်လူကမလိုက်နိုင်ဒါကြောင့်မို့အဲ့ဒီဘာသာတရားကိုလိုက်လျှောက်သောသူကအထဲမှရှိတဲ့လောဘဒေါသမောဟကိုဘာလို့လုပ်ရဆိုထိန်းထားလို့ပဲရလောဘမကြီးလာအောင်ဒေါသမကြီးလာအောင်မောဟဆိုတဲ့အမှောင်မဖုံးအောင်အမှားမှန်မခွဲခြားနိုင်တဲ့အရာတွေမဖြစ်အောင်လို့ထိန်းထားလို့ပဲရကင်းစင်သွားအောင်လုပ်လို့မရအောင်အထင်းတွေကအပြစ်တရားကိုကင်းစင်အောင်လုပ်ပေးနိုင်တာဒီယေရှုခရစ်တော်ဘုရားတပါးဒီပဲရှိတယ်အဲ့ဒီဘုရားကဘာသာနဲ့မဆိုင်ပါဘူးလူမျိုးနဲ့မဆိုင်ပါဘူးအဲ့ဒီဘုရားလူသားအားလုံးနဲ့ဆိုင်တဲ့ဘုရားဖြစ်တယ်ခရိယန်ဘာသာရဲ့ဘုရားလို့ပြောလို့မရဘာလို့ယေရှုလက်ဝါးကတိုင်းမှာအသေခံတဲ့အချိန်တုန်းကခရိယန်ဘာသာတော့မပေါ်သေးဘူးမရှိသေးဘူးခရိယန်ဆိုတာတယောက်မှမရှိသေးဘူးသခင်ယေရှုလက်ဝါးကတိုင်းမှာအသေခံတာလူသားအားလုံးအတွက်ဖြစ်တယ်ယုံကြည်သောမိသူမဆိုအပြစ်ကနေလွတ်မြောက်ပြီးတော့တံမလွန်မှာထာဝရဒုက္ခချမ်းသာကိုဝင်စားဖို့အခွင့်အရေးရှိနေတယ်။ဒါကြောင့်ဖခင်ကလူကိုသိမ့်ချတဲ့အခါမှာအပြစ်ကနေကယ်ခြင်းနဲ့တစ်ဖက်မှာလည်းသစ္စာရှင်ဖြစ်တော့ဒီတိုင်းကယ်လို့မရအောင်အပြစ်တရားရဲ့အခါသေခြင်းကိုသူကိုစားပါလို့ပြီးလေဝင်ခံပေးတယ်။လဝါကတိုင်ကိုကြည်လိုက်ရင်မေတ္တာနဲ့သစ္စာတရားကိုသွားတွေ့ရတယ်။ဖခင်ကမေတ္တာရှင်ဖြစ်လို့သစ္စာရှင်ဖြစ်သောကြောင့်လူသားသေရမယ့်ကိုစားသူပါလို့ပြီးလေကိုယ်စားအသိခံပေးတယ်ဒါကဘုရားကသစ္စာရှင်ဖြစ်တယ်သူ့ရဲ့ဂတိတော်တွေကိုသူဘာမလုပ်လဲမဖောက်ဖျက်ဘူးဒါပေမဲ့ကျမ်းစာထဲမှာအချို့နေရာတွေပါဘုရားသခင်ကသူပြောပြီးသားစကားကိုသူပြန်ရုပ်သိမ်းတာရှိလားရှိတယ်ဗျကျမ်းစာထဲမှာလေတချို့နေရာတွေမှာဘုရားကသူပြောပြီးသားသူပြန်ရုပ်သိမ်းလိုက်တယ်ဟာဘလို့အခါမျိုးတွေမှာဘယ်အရာကဘုရားရဲ့အဲ့ဒီစကားကိုပြောင်းလဲသွားစေအောင်လုပ်လိုက်တာလဲဘလို့အခါမျိုးတွေမှာဘုရားသခင်ကပြန်ရုပ်သိမ်းလိုက်တာလေကျွန်တော်ဥပမာကြည့်မယ်ဆိုရင်နိနဝေမြို့ကိုဘုရားသခင်ဘာလုပ်မလဲဖျက်ဆီးမယ်ယောနာကိုတော့ပြောခိုင်းတယ်ယောနာတာရှုပြေးတယ်တမ်းမရပါဘူးငါးကြီးပိုက်ထဲကနေပြီးတော့ဘုရားသခင်ကပို့လိုက်နော်ယောနာသင်္ဘောမစီးခြင်းအဲ့တော့ငါးစီးပြီးတော့နိနဝေမြို့သွားရတယ်နော်သင်္ဘောမစီးခြင်းတော့ငါးနဲ့ပို့လိုက်တယ်ဟောငါးနဲ့ရောက်သွားနိနဝေမြို့မဟောခြင်းပါဘူးသုံးရခကြီးလောက်သွားတဲ့ကျဲတဲ့နိနဝေမြို့တရက်ပဲတရက်ပဲဟောတာကြောထင်းနဲ့ယောနာလည်းဝုတ်ကြည်တန်းကြီးပေါ့နော်ဒီနားလည်းရက်ကွက်လောက်မှာဖျားသခင်ဒီဟိုအင်းစိန်လောက်ရောက်တော့မင်းတို့ကိုမြောက်ကလာရောက်တော့ဖျက်ဆီးလိုက်မယ်နော်အဲ့လိုအော်အော်မှာပြောလို့မရဘူးနော်သူ့စကားဘယ်ရောက်လို့ရောက်မှာမသိဘူးနော်ဘာလို့သုံးရခကြီးကိုတရက်ပဲသွားတာဟိုဝုတ်ကြည်တန်းကြီးပဲဒါပေမဲ့အဲ့ဒီဖျားစကားကိုနိနဝေမြို့သားတွေကတကယ်ကိုခံယူပြီးတော့နှိမ်ချသောစိတ်နဲ့တဲ့တမျိုးလုံးအစာရှောင်ဆူတောင်းကြလာအာဘုရားသခင်မဖြည့်စည်းတော့ဘူးတဲ့ဂျောနောတိတ်ဆိတ်ဆိုးတာကိုရောအခုဖြည့်စည်းမယ်ပြောလိုက်ခဏနေကြတော့မဖြည့်ကျွန်တော်ကဂျားတဲ့ဟာကျွန်တော်ဘာဖြစ်သွားလဲစကားမတီးတဲ့လူဖြစ်သွားလူတွေကျွန်တော်ပြောမှာပေါ့အာဘုရားသခင်ကိုရောဖြည့်စည်းမယ်ဆိုဖြည့်စည်းလေဘုရားဘာလို့ဖြည့်စည်းမပြောဘူးမဖြည့်စည်းဘူးလုပ်လိုက်တာလေဘယ်အရာကဘုရားရဲ့နှလုံးသားကိုပြောင်းလဲစေတာလဲနိနဝေမြို့သားတွေရဲ့နှိမ်ချတဲ့အရာကဖခင်ရဲ့နှလုံးသားကိုပြောင်းလဲစေတယ်။ဒါကြောင့်ဖခင်သခင်နှလုံးသားကိုပြောင်းလဲစေတဲ့လှုပ်ဝှက်ချက်ကနှိမ့်ချခြင်းဖြစ်တယ်။သင်ရဲ့အသက်တာထဲမှာအဲ့ဒီနှိမ့်ချတဲ့သဘောရှင်လေးဖခင်သခင်သူ့ရဲ့လက်တော်ကပြန်ယုံသိမ့်လိုက်တာ။အံ့ဩစရာရင်တော့ဟေဇကိမင်းသီနာဆွဲတဲ့အခါမှာ
မင်းသိမယ်ဆက်ဆက်သိမယ်ထီရှာယပရောဖက်ကိုနန်းတော်ဆေးလုပ်ပြီးတော့ပြောခိုင်းတယ်ဒါပေမဲ့ထီဇကီးယဘုရားသခင်အလွန်နှိတ်ချတဲ့နှလုံးသားနဲ့ငိုကြွေးပြီးတော့ဆုတောင်းတဲ့အခါမှာနန်းတော်အလေတိုင်ပဲရောက်သေးတယ်တဲ့ထီရှာယစီကိုဘုရားရဲ့အတန်ရောက်ထီရှာပြန်ပြောလိုက်မင်းပြန်သွားလိုက်မသေးတော့ဘူးဗိမ္မာန်တော်ဝင်စားတဲ့ဝင်ရတဲ့ခွင့်မင်းရှိလိမ့်မယ်ဟာခုနကပဲသိမယ်ပြောတယ်အခုပဲပြန်ထွက်လာပြီးသိမကြအောင်ပဲပြန်ပြောရလဲမသိတော့ဘူးတဲ့ဟာဘုရားသခင်သူ့ရဲ့အမိန့်ကိုဘာလို့ပြောင်းလဲသွားစေလဲအဲဒီဟီဇကိရဲ့နှိမ်ချစွာနဲ့ဆုတောင်းတဲ့ဆုတောင်းချက်ကြီးကသူ့ရဲ့ဘဝကြီးကိုပြောင်းလဲသွားစေတယ်နောက်ထပ်15နှစ်အသက်ရှင်ရမယ်15နှစ်ဟာအဘယ်သို့သောနမိတ်လက္ခဏာနော်အဘယ်သို့သောအမှတ်လက္ခဏာရှိမလဲအာခရဲ့နေတိုင်းနိုင်မှာအရေး10ချက်အနောက်ကိုဘာလို့စေမလဲပြန်စေမယ်ဘုရားသခင်ကနော်အံ့ဩစရာကောင်းတယ်နော်ပေးမယ်ပြောပြီးတော့အခုတော့ဘာဖြစ်လဲမသေးတော့ဘယ်အရာကဘုရားနှလုံးသားကိုပြောင်းလဲစေလဲဟီဇကိရဲ့နှိမ်ချတဲ့အရာအဲကြောင့်မို့ကျွန်တော်ကျမ်းစာထဲမှာအဲ့ဒီလောဝတ်ချက်သွားတွေ့ရှိတယ်ဘုရားရဲ့နှလုံးသားကိုပြောင်းလဲစေတဲ့တခုသီးသောလောဝတ်ချက်ကနှိမ်ချခြင်းပဲနှိမ်ချသောနှလုံးသားရှင်ဘုရားသခင်ရဲ့နှလုံးသားကိုပြောင်းလဲစေတယ်ဘုရားသခင်ကထုတ်ပြီးသားအမိန့်တော်ပြန်ပြီးတော့ဘာလုပ်လိုက်လဲပြန်ရုပ်သိမ်းပလိုက်တယ်ဗျာအံ့ဩစရာကြီးဒါကြောင့်မို့ကျွန်တော်တို့ဘဝအတ္တတဲမှာသဘောတော်ဘဝနှစ်မျိုးရှိတယ်မာနနဲ့နှိမ်ချခြင်းမာနကြီးခြင်းနဲ့နှိမ်ချခြင်းဘုရားသခင်ကမာနကြီးခြင်းကိုအယံမုန်းတယ်ဒါကြောင့်မို့ဘုရားသခင်သည်တဲ့ချစ်ချင်းမြတ်တာဖြစ်တယ်လို့ကျမ်းစာရေးတယ်ချစ်ချင်းမြတ်တာရှင်ဘုရားကမုန်းတက်လားနော်ဘုရားသခင်မုန်းတက်လားအတရှိဝတ်တယ်ဟာဘုရားချစ်ချင်းမြတ်တာရှင်ဘယ်လိုလို့မုန်းမလဲမုန်းတော့ဘုရားသခင်မုန်းနေရရှိလားရှိတယ်ကျမ်းစာထဲမှာဘုရားမုန်းနေဘာလို့ဘုရားကမုန်းတာလဲချစ်ချင်းမြတ်တာအရှင်တို့လည်းပြောသေးတယ်ဘုရားသည်မြတ်တာနဲ့ပြည့်စုံတစ်ဖက်ဘာနဲ့ပြည့်လဲမမေ့ပါနဲ့သစ္စာနဲ့လည်းပြည့်တယ်ဘုရားကသစ္စာနဲ့ပြည့်တယ်ဘုရားဖြစ်တယ်မှားရင်မှားတယ်ပဲဘုရားသခင်ကအပြည့်ရှင်ရှိတယ်ပဲလူသားသည်အပြည့်ရှင်ဘယ်ပြောမလဲငရဲပဲအဲ့ဒါသစ္စာပဲအသစ္စာဆိုတာဖြောက်လို့မရသစ္စာဆိုပြန်ပြောင်းလို့မရဒါပေမဲ့အဲ့ဒီလူသားအပြစ်ရှင်ငရဲသွားမယ်ကိုစားဖခင်မေတ္တာရှင်ဖြစ်တော့လူသားကိုစားလဝကတိုင်းပါလို့ပြေးလေအသေးခံပြေးဒါကြောင့်ဖခင်သခင်ကမေတ္တာရှင်ဖြစ်တယ်ဖခင်သခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏အဲ့ဒီချစ်ချင်းမေတ္တာနဲ့ပြည့်တဲ့ဖခင်ကဘာနဲ့လဲပြည့်လဲသစ္စာနဲ့လဲပြည့်တယ်ရှင်ဩခရင်ခိုင်းတအပိုင်ငယ်14မှာနှုတ်ကပတ်တော်သည်တဲ့လူစားတီကိုခံယူတယ်အဲ့နှုတ်ကပတ်တော်ဟာသခင်ယေရှုကိုပြောတာဖြစ်တယ်ထိုနှုတ်ကပတ်တော်ကဘာနဲ့ပြည့်လဲဂျေဇုနဲ့၎င်းသစ္စာနဲ့၎င်းပြည့်စုံလျက်ငါတို့တွင်တည်နေတော်မူ၏။ဒါကြောင့်လူစားတိလာခံတဲ့ယေရှုခရစ်တော်ဘုရားကဘာနဲ့ပြည့်လဲ?ဂျေဇုနဲ့၎င်းသစ္စာ။ဘုရားကဂျေဇုပြုမဲ့ဘုရားဖြစ်တယ်။အဲ့ဒါမေတ္တာရဲ့သဘောတော်ပါဘာ။တစ်ဖက်မှာဘုရားသခင်ကဘာနဲ့ပြည့်လဲ?သစ္စာဆိုရဲမှန်ကန်ခြင်းလုံးဝမဖောက်မပြန်တဲ့အရာနဲ့ဘုရားကဘာလုပ်နေရလဲ?ပြည့်နေတာ။ဒါကြောင့်မို့ဘုရားသခင်ကချစ်ချင်းမေတ္တာအရှင်ဖြစ်တယ်။ဒါပေမဲ့အဲ့ဒီချစ်ချင်းမေတ္တာအရှင်ဘုရားကမုန်းတက်လား။ကျမ်းစာပြန်ကြည့်တဲ့အခါမှာတုတ်တန်ညာခန်းကြီး16အပိုင်ငယ်9မှာတုတ်တန်ညာခန်းကြီး16အပိုင်ငယ်9မှာမာနကြီးသောသူအပေါင်းတို့ကိုထာဝရဘုရားဆက်စုံယုံရှာတော်မူ၏သူတို့သည်အသင်းဖွဲ့တော်လဲအပြစ်ဒဏ်နဲ့မလွတ်ရကြ။ဩမာနကြီးတဲ့သူကိုတဲ့ဘုရားသခင်ကရိုးရိုးမဟုတ်နော်ဆက်စုံပြီးတော့ယုံတယ်ဟာကြည့်စမ်းဘုရားသခင်ယွန်းတာမာနကြီးတဲ့သူအဲ့ဒီမာနကြီးရင်နဲ့ပျက်စီးခြင်းအရင်ပဲထောင်လွှားခြင်းသဘောကတော့ရှုံချခြင်းအရင်နေရာကြတယ်လို့ကျမ်းစာကဖော်ပြတယ်။ဒါကြောင့်မာနကျွန်တော်တနေရာတော့စာတန်လေးတစ်ခုတွေ့တယ်။မာနသည်အဟာရမဟုတ်ပါ။ဟာကျွန်တော်ကြိုက်သွားတယ်နော်အဲ့စာတန်။မာနသည်အဟာရမဟုတ်ပါ။ကျွန်တော်အနောက်ကဆက်ရေးခြင်းနဲ့မိဝဲစား300မသိမ့်တော့ပါ။နော်မာနသည်အဟာရမဟုတ်ပါသင်တော်အစိတ်ဖြစ်သည်မိဝဲစား300မသိမ့်တော်ပါကျွန်တော်စာတန်းလေးထပ်ဖြည့်ခြင်းလားနော်ဟုတ်တယ်မာနအဟာရမဟုတ်ဒါပေမဲ့လူတိုင်းကမာနကြီးတယ်နော်လူဆိုတာရှိတဲ့သူကလည်းရှိတဲ့အလျောက်မာနကြီးတာမရှိတဲ့သူကလည်းအာတော့မလုံးနဲ့မရှိတဲ့အလျောက်မာနကြီးတာနော်ရှိတဲ့သူကလည်းရှိတဲ့ဘုံမှာမာနကြီးသလိုမရှိတဲ့သူကလည်းသူ့ရဲ့မရှိခြင်းဘုံမှာလာမလုံးနဲ့ငါ့ဟုတ်တော့ဟာဒါမျိုးလာတာနော်ဒါကြောင့်ကျွန်တော်မိတ်ဆွေကိုရဲဝင်းထုနဲ့ကျွန်တော်စကားပြောပြတဲ့အခါကျတော့တော်သေးတယ်တဲ့ဘုရားသခင်ကလူကိုမြေမှုန့်နဲ့ဖန်ဆင်းလို့ရွှေမှုန့်နဲ့တော့ဖန်ဆင်းတော့ဘယ်လိုနေမလဲမသိဘူးเนาะเนาะရွှေမှုန့်လေးနဲ့ဘုရားသခင်ကတေချာလှုပ်ပြီးဖန်ဆင်းတော့လူကဟိုးเนาะ
ဖျားတော်မလို့တော့မာနာဟိုးမိုးထီတက်နေဖျားသခင်မကြိုက်တဲ့ရအဲ့ဒီမာနာတော့အဲ့ကြောင့်မာနာနဲ့နှိမ့်ချခြင်းပြောင်းပြန်ဖျားသခင်နှလုံးသားကိုပြောင်းလဲစေတဲ့ရကနှိမ့်ချခြင်းဖြစ်တယ်လို့ဖျားသခင်အင်မတန်မှဆွတ်ဆုပ်ယွံရှာတဲ့ရကမာနာကြီးခြင်းဖြစ်တယ်သုတ်တယ်ဉာဏ်ခန်းကြီး6အပိုင်းငယ်16မှာဖျားသခင်မုန်းတဲ့အရာတဲ့6ပါးမကပါဘူးတဲ့အင်မတန်မှဆွတ်ဆုပ်ယွံရှာတဲ့ရက9ပါးရှိတယ်ဖယားသခင်မုံသောအရာနော်ဖယားမုံသောအရာဆိုတော့ဖယားသခင်ချစ်ချင်းမြတ်တာရှင်နဲ့ပြောရတယ်တော့မုံတယ်လို့ပြောလို့ထားလဲရေးထားတယ်ဗျာရေးထားဖယားမုံတဲ့အရာရှိတယ်နော်ဖယားကချစ်ချင်းမြတ်တာအရှင်ဖြစ်သူသူမုံတဲ့အရာလည်းရှိတယ်ဘာလို့မုံရလဲဆိုတော့ဖယားကသစ္စာနဲ့ပြည့်နေတော့ကြောင့်မှားတဲ့အရာကိုတော့ဖယားကမှန်တယ်ဆိုပြီးတော့လက်မခံပါဘူးအပြစ်သားကိုအပြစ်သားကိုရပါတယ်မင်းအပြစ်ရှိတယ်ငါကောင်းကင်ပို့ပေးမယ်အဲ့လိုမဟုတ်တော့အဲ့ဒီအပြစ်သားမှရှိနေတဲ့အပြစ်ကိုရှင်းပေးပြီးတော့ဘယ်ကိုပို့ရဖရားလဲ။ကောင်းငင်ကိုပို့ရဖရား။ဖရားကချစ်တယ်ဖရားနော်။အပြစ်သားကိုချစ်တယ်။အပြစ်ကိုချစ်တာမဟုတ်။အပြစ်ရှိနေဖရားစီတိုးဝင်ခဲ့ပါ။သင်ကိုဖရားသခင်ကဘာလို့စေမလဲ။တန်ရှင်းစေမယ်။ဖြောင်းပွန်းစေမယ်။ဖရားသခင်စီကိုအရှိတိုင်းတိုးဝင်ခဲ့ပါ။ဖရားသခင်ကသင်ကိုအရှိတိုင်းလက်ခံတယ်။သင်ကိုလက်ခံတာနော်။အပြစ်ကိုလက်ခံတာမဟုတ်။အဲ့ဒီအပြစ်ကိုသူဖြေမိမယ်။အဲ့ဒီအပြစ်ကိုသူဖြေရှင်းပေးမယ်။သင်မလုပ်နိုင်တဲ့အရာကိုဖရားကငါလုပ်ပေးမယ်။ငါစီကိုတိုးဝင်ခဲ့ပါ။ဒါတကြောင့်မို့ဖယားသခင်မုန်းတဲ့အရာရှိတာရှိပါတယ်သုတ်တန်ဉာဏ်ခန်းကြီး6အပိုင်းငယ်16မှာထာဝရဖယားမုန်းသောမုန်းတော်မူသောအရာ6ပါးမကဆွတ်ဆုပ်ယွံရှာသူယွံရှာတော်မူသောအရာ9ပါးဟုမူကားဩဖယားသခင်မုန်းပြီးတော့အင်မတန်မှဆွတ်ဆုပ်ယွံရှာတဲ့အရာရှိတယ်ကျွန်တော်အားလုံးမပြောတော့နံပါတ်1တစ်ချက်ပဲပြောချင်တယ်နံပါတ်1တစ်ချက်ပါရေးထားသလားထောင်လွားသောအာစရနဲ့နံပါတ်1မှာအဲ့မာနကြီးခြင်းထောင်လွှားခြင်းကစတာ။ဒါကြောင့်ဖယားသခင်မုန်းတဲ့အရာနံပါတ်1ပါလေလို့မေးရင်အဲ့ဒီမာနပဲထောင်လွှားခြင်းသဘောပဲ။မာနထောင်လွှားခြင်းသဘောကဖယားသခင်အင်မတန်မှာမုန်းတယ်ဆိုတော့တွေ့ရတယ်။ကျမ်းစာထဲမှာဖယားသခင်မုန်းတဲ့သူရှိလား? No. ကျမ်းစာဖတ်ကြည့်တဲ့အခါမှာအော်ဖယားချစ်ချင်းမြတ်တာရှင်တော့လူတိုင်းတော့ချစ်မှာပဲ။ဖယားမုန်းတဲ့အရာရှိလား?မုန်းတဲ့သူရှိလား?ရှိတယ်ထင်းထင်းရှားရှားကျွန်တော်တယောက်ပြောပြမယ်ဖះမုံတဲ့သူလေအဲ့ဒါဘာလို့လဲသူကနာမည်နဲ့ကိုဖះသခင်ကတဲ့ပဲပြောတာဘာလို့လဲအေသောငါယာကုတ်ကိုချစ်တယ်တဲ့အေသောကိုမုံတယ်တဲ့ကြည်စံချစ်ချင်းမြတ်တာဖះကဘာလို့မုံတယ်လို့ပြောရတာလဲအကြောင်းရှိပါတယ်ဘာကြောင့်လဲသလားအဲ့ဒီအေသောရဲ့မာနကြောင့်ဖြစ်တယ်အေသောရဲ့မာနကြီးခြင်းကြောင့်ဖះသခင်ကဘာလို့ပြောတာလဲမုန်းတယ်လို့ပြောတာ။ဒါကြောင့်ထာဝရဘုရားမုန်းတော်မူသောအရာ6ပါးမကဆက်ဆုပ်ယွံရှာသောအရာ9ပါးရဲ့နံပါတ်1တစ်ချက်ကပါလေထောင်လွားသောမျက်နှာ။အဲ့ဒီစိတ်နှလုံးမာနကြီးခြင်းကိုဘုရားကအင်မတန်မှမုန်းတယ်။ဒါကြောင့်ယောမဩရာဆိုအခန်းကြီးကိုအပိုင်းငယ်73မှာယာကုပ်ကိုငါချစ်တယ်တဲ့။အေသောကိုမုန်းတယ်။ဘုရားကယာကုပ်ကိုချစ်တယ်ပြောတယ်အီသောကြတော့မုန်းတယ်ဖះကမျက်နှာလိုက်တာလားဖះကမတရားမှုပြုတာလားအဲ့ဒီနှစ်ယောက်ကိုပြောတဲ့ခါမှာတော့မွေးတော်မမွေးသေးဘူးတဲ့အမေပိုက်ထဲမှာပဲရှိသေးတယ်တဲ့အီသောနဲ့ယာကုပ်ရဲ့အမေကဘာလို့လဲနော်အဲ့လိုမွေးလိုက်တော့လည်းတမျိုးဖြစ်သွားတာအီဇာရဲ့မိန်းမဘာလို့လဲရေဘက်ကနော်နော်တခါလေကြတော့လည်းနည်းနည်းပြောင်းပြန်ပြန်မွေးတော့မေ့သွားတာပေါ့နော်အဲ့တော့အီသောနဲ့ယာကုပ်ကိုရေဘက်ခါကကိုဝင်ဆောင်ထားတဲ့အချိန်မှာနှစ်ယောက်ကအထဲထဲမှာပြဿနာတက်ပိုက်ထဲမှာတည်းကဘာလို့ဖြစ်တာလဲရေဘက်ခါဖះသွားမွေးတော့မဟုတ်ဘူးတဲ့အကြီးကအငယ်စီမှာကြုံခံရမယ်ဟောယာကုပ်ကအကောင်းကြီးခံစားရမယ်မွေးတော့မမွေးသေးဘူးတဲ့ယောမဩစာဘာလို့ပြန်ပြောလဲဆိုတော့ငါယာကုပ်ကိုချစ်တယ်တဲ့အီသောကိုမုန်းတယ်ဟာသူတို့ဘာမှအသက်ရှင်ခြင်းလောကမှာဘာမှအသက်တောင်မရှင်ရသေးဘူးဖခင်ကကြိုပြီးတော့တယောက်ကိုချစ်တယ်တဲ့တယောက်ကိုမုန်းဟာဖခင်ကမျက်နှာလိုက်တာလားဖခင်ကမျက်နှာလိုက်တဲ့ဖခင်မျိုးဟုတ်ပါဘူးဖခင်ကမျက်နှာမလိုက်ပါဘူးအာဤသူကနည်းနည်းအမွေးထူလို့သိချစ်เสียမကောင်းတော့ယာကုပ်ကနည်းနည်းချစ်เสียကောင်းတယ်နော်အဲ့ဒါကြောင့်မယာကုပ်ကိုချစ်တယ်အဲ့လိုလားအော်မဟုတ်ဘူးဟာဤသူအသားရောင်တစ်မျိုးဖြစ်နေလို့ဟာသူ့အသားရောင်တစ်မျိုးဖြစ်အဲ့လိုလို့လားဖခင်သခင်အသားရောင်ရုပ်ရည်အနေထားအဲ့ဒီပုံမှာကြည့်ပြီးတော့မျက်နှာလိုက်တာမျိုးမဟုတ်ပါဘူး။ဖယားသခင်ကတဲ့ဆရာကြီးဥတ္တမောင်တော့ကပြောလဲဆိုဖယားကမျက်နှာမလိုက်ပြင်မဲ့တဲ့နှလုံးရည်တော့လိုက်ပါတယ်။
ဖယားသခင်မျက်နှာလိုက်တဲ့ဖယားမဟုတ်တော့ဒါပေမဲ့နှလုံးသားရောလိုက်တဲ့ဖယားဖယားသခင်ကဘင်းကဘယ်ပုံစံဖြစ်လို့ပညာတက်လို့စင်ရဲလို့ဘယ်ဘာသာကိုးကွယ်လို့ဘာလို့ဖယားအဲ့ဒါမျက်နှာမလိုက်ဒါဖယားသခင်ဘာလို့လိုက်လဲနှလုံးသားရောလိုက်တယ်ကျွန်တော်တို့ရဲ့နှလုံးသားအခြေအနေကိုကြည့်ပြီးတော့ဖယားသိတယ်ဖယားကဒီကလေးနှစ်ယောက်မွေးတော့မမွေးသေးဘူးသိတယ်အေးသောကြီးသည်မာနကြီးပြီးတော့ဘာလုပ်မလဲအသက်ရှင်မဲဆိုတော့ဖယားကဘာလုပ်နေရလဲကျူသိနေတာအေးသောကိုအဲ့ဒီလိုကြုံခံဖို့အတွက်ဖယားကတတ်မှတ်လိုက်တာမဟုတ်ဘူးဒစိတ်ကတ်လိုက်တာမဟုတ်ဘူးအေးသောဒီမာနကြီးမယ်ဖယားနဲ့ဆိုင်တဲ့အရာတွေကိုမထီမဲမပြုတ်မယ်ဆိုတော့ဖယားကကျူသိလို့ကျူပြောလိုက်တာဖယားကကျူတတ်မှတ်လိုက်တာမဟုတ်တော့အဲ့ဒီတိုင်းဖြစ်ရမယ်ဆိုပြီးကျူတတ်မှတ်လိုက်တာမဟုတ်ဖယားကကျူသိလို့ပြောတာလေကျူပြောလိုက်တာဖြစ်တယ်ဒါကြောင့်မို့တယောက်ကိုချစ်တယ်တယောက်ကိုမုန်းတယ်ဘာကြောင့်အေးသောယူဖယားမုန်းရတာလဲအေးသောရဲ့နှလုံးသားကြောင့်ဖြစ်တယ်ကျွန်တော်တို့ဓမ္မဟောင်းကျမ်းမှာဓမ္မဟောင်းကျမ်းဘယ်နှကျမ်းရှိတယ်အားလုံးပေါင်းအဲနော်ကျမ်းစာလဲကျွန်တော်ကဖတ်ပဲဖတ်တာလေမရည်သားမရှိဘူးနော်နော်တစ်ခါလေးကြာတော့နော်အဲ့တော့ဓမ္မဟောင်းကျမ်းဘယ်နှကျမ်းနော်ဓမ္မသစ်ဘယ်နှကျမ်းဆိုတော့တိတ်မရည်သားမရှိဘူးနော်ပြန်ရည်အောင်လို့ဖြစ်နော်ဓမ္မဟောင်း39ကျမ်းရှိတယ်ဓမ္မသစ်က29အားလုံးပေါင်း66ဆောင်ရှိတယ်အဲ့တော့ဓမ္မဟောင်းကျမ်း39ကျမ်းမှာတစောင်းပဲအဲ့ဒီကျမ်းကတခမ်းပဲပါတယ်အဲ့တော့ဘာကျမ်းဆောင်လဲတလားအဲ့ဒီကျမ်းဆောင်တစောင်းပဲပါတယ်အခန်းကြီး1ပဲပါတယ်ဗျာ2 3လေးမပါဘူးတခမ်းပဲပါဓမ္မဟောင်းကျမ်းမှာတစ်ခုပဲရှိတယ်သိလားနော်โอ้จ้างสาอมวยพี่ลาลุตุโลဖြစ်နေเนาะเสียแล้วฮ้อเสียยีอ่ะฮ้อတော့မဟုတ်เนาะအဲ့တော့ဒီအပိုင်းတွင်းမှာလေဟိုจ้างสาတောင်းเนี่ยအခြားသောညီကိုဘာသာဝင်နေကျွန်တော်ခဏခဏစုံမှုတယ်အော်จ้างสาလိုချင်လို့တဲ့จ้างสาလိုချင်လို့ကျွန်တော်ခရင်ရဲ့ယုံကြည်သူကဘာပြောလာဇမ်းမှာငါအိမ်မှာจ้างสาတိမှာများလို့မဖတ်ပဲထားတာယူဇမ်းမှာเนาะဟိုမှာအခြားသောသူတွေကဘာဖြစ်လဲจ้างสาဦးလေးရရင်ဖတ်ချင်လိုက်တာစိတ်ဝင်စားနေတဲ့အချိန်မှာခရင်ရဲ့နေရာယူဇမ်းမှာကျန်းစာမဖတ်တာကြာပြီအိမ်မှာများလို့ဟိုမှာတအုပ်ဒီမှာတအုပ်နဲ့နော်အဲ့တော့ကျွန်တော်ကျန်းစာမဖတ်ဘူးဗျာနော်ဒါပေမဲ့ဒီအချိန်မှာလေနှုတ်ကပတ်တော်အခြားသောညီကိုဘာသာဝင်နေအရင်စိတ်ဝင်စားစာငတ်ကြဒါကြောင့်မို့ကျန်းစာဖတ်ဖို့အင်မတန်ရေးကြီးပါတယ်နော်ဘာလို့ဒါမှဘုရားသခင်ကျွန်တော်တို့ဘာစကားပြောမလဲဒါရေးကြီးတာဆရာရဲ့ကျန်းစာလည်းသိပ်ဖတ်စရာမလိုပါဘူးအွန်လိုင်းမှာလည်းတရားဟောချက်တွေကဟို9မိနစ်စာဒေသနာကနေအများကြီးပါပဲနော်မှန်ပါတယ်အွန်လိုင်းနေနားထောင်လို့ရဒါပေမဲ့ကိုယ်တိုင်ကိုယ်ကြလည်းအဖဖို့လိုတယ်နော်ကို့ဘုရားသခင်ဘာစကားပြောမလဲဆရာတည်းရဲ့တရားဟောချက်နားထောင်ပြီးရင်လည်းအိမ်ပြန်ရောက်ရင်ကြမ်းကြက်လေးတွေမှတ်ထားပြီးတော့ပြန်ဖတ်ရင်ပို့ခွန်အားရတာပေါ့နော်ဒါကြောင့်မို့ဓမ္မဟောင်းမှာတစောင်းဒီတော့ကျမ်းစာတစ်ခုပဲရှိတယ်အဲ့ဒါဩပတိဗျာလေးယူပါအောင်ကျမ်းစာနော်ဩပတိနော်အဲ့ဒီဩပတိကျမ်းစာမှာဘု து အကြောင်းရေးထားလဲသလားယာကုပ်နဲ့အေသောအကြောင်းရေးထားတယ်အထူးသဖြင့်အေသောအကြောင်းရေးထားတယ်အီသောရဲ့ဘာအကြောင်းတွေပဲတန်းစီရေးထားလဲအီသောရဲ့မာနကြီးခြင်းအကြောင်းတွေရေးထားလဲအော်ဘရီဗျာလေးယူပါဦးကျန်အဲ့ဒီကျန်နော်အဲ့ဒီမှာအီသောကအီဒုံအမျိုးနွယ်ရဲ့အဖဖြစ်တယ်အီဒုံဆိုတာနီသောဆိုတဲ့အတိတ်ပဲရအီဒုံပင်လယ်ကြားဘူးလိမ့်မယ်အဲ့ဒါပင်လယ်နီကိုခေါ်တာရက်စီကိုခေါ်တာအီဒုံဆိုတာနီသောအဲ့ဒါအီဒုံအမျိုးသားတို့ရဲ့ဖခင်ကအီသောဖြစ်တယ်ဒါကြောင့်အဲ့ဒီမှာအီသောနဲ့အီဒုံဆိုတဲ့နာမည်နှမျိုးတွေ့ရလိမ့်မယ်အဲ့ဒီအီသောဖယားသခင်ကမုန်းတယ်ဆိုတဲ့အကြောင်းရေးထားတယ်။အော်ဘရီတခန်းလုံးတခန်းလုံးရေးထားတာ။အဲ့ဒီအီသောဘာကြောင့်မုန်းရလဲ။အီသောအခန်းငယ်3မှာသင်ဤမာနသည်သင်ကိုလှည့်စားပြီ။မင်းရဲ့မာနမင်းကိုပြန်လှည့်စားသွားတာ။ဒါကြောင့်ဖယားသခင်ဘလိုင်းမုန်းတာမဟုတ်ပါဘူး။ဘလိုင်းတယောက်ကိုတော့ချစ်ပြီးတယောက်ကိုမျက်နှာလိုက်တာမဟုတ်ပါဘူး။ဖယားသခင်ကဘာကိုလိုက်တာလဲ။နှလုံးသားအောင်လိုက်တာအေးသောရဲ့နှလုံးသားရဲ့မာနကြီးခြင်းကိုသိတဲ့ခါမှာဘုရားသခင်ကမုန်းတယ်လို့ရေးရခြင်းဖြစ်တယ်။ဒါကြောင့်မို့ဘုရားသခင်မုန်းတဲ့ရာရှိပါတယ်။အဲ့ဒါကတော့မာနပဲ။ဘာကြောင့်ဘုရားသခင်ကမာနကြီးခြင်းကိုအဲ့လောက်ထိမုန်းရတာလဲ။ဆက်ဆုပ်ယွန်ရှာတယ်လို့ပြောရတဲ့အထိဘာလို့မုန်းရတာလဲ။မာနဆိုတာဘုသူစီရလာလဲ။မာနစီရလာလဲ။နော်။မာနဆိုတာဘုသူစီရလာလဲ။မာနအဲ့နော်။မာနနာနဲ့ပဲ။နော်။ဟိုကလည်းမာနတရားလည်းမာနပဲ။မာနဆိုတာမာနစီရလာတယ်။ဘာကြောင့်လဲ။ဟိရှာနာဂတိကျန်ခန်းကြီး73မှာအပိုင်းငယ်1215အောင်ကျင့်အိုးနနသာမိုးတောက်ကျလူစီဖာရဲ့အကြောင်းကိုရေးထားတယ်။ကောင်းငယ်ရဲ့ခြေဒီပုံမှာငါထိုင်မယ်။ဖခင်ရဲ့ပလင်ပုံမှာငါထိုင်မယ်။ထောင်လွှားသောစိတ်။နော်အဲ့ဒီစိတ်အကြံလေး
ตั้วมาทายาได้อยู่เนาะตั้วพี่รอพญาปลิ่นบ่มามาเลิกว่าได้อยู่บ่ไปสิได้ดาเด้งสู่ท่องลาได้อาจารย์เลิไปสิได้ดาฉะชินมีดูปิชาจิงขันยาเลยฉะชินก้องเงตมันเส้นหานี่พี่รอนัสูสานมณะอภิโกยกตัวเลยสอตุยาพญาซะเลยมานะไส้แท้มาไอ้มานะที่บดุยาล่ะเลยมานะสียาล่ะเลยだจังพญาม้งเนไอ้มานะจีจินสุระยามานะจีจินสุระยาเนาะだจังโมကဘာဦးချမ်းမှာလူနှစ်ယောက်ဖျားသွားရှိခိုးတယ်ညီကိုနှစ်ယောက်ကာအီနာနဲ့အာဘီလာအဲ့ဒီညီကိုနှစ်ယောက်မှာတယောက်ရဲ့ပူဇော်စကားကိုဖခင်ကလက်ခံပြီးတော့တယောက်ရဲ့ပူဇော်စကားကိုဖခင်ကလက်မခံဘူးသူရဲ့ပူဇော်စကားလဲဆိုကာအီနာရဲ့ပူဇော်စကားကိုဖခင်ကလက်မခံကာအီနာကလေအလုပ်လုပ်တော့ကြောင့်လေအသီးနဲ့လာပူဇော်တယ်ဖခင်ငင်းဆန်လိုက်တယ်အာဘီလာတိုးထိန်နဲ့တိုးထီစီဦးနဲ့သူလာပူဇော်တယ်တဲ့ဖခင်လက်ခံတယ်တဲ့အပြင်ကပူဇော်တကာကြောင့်ဖခင်ကတယောက်ကိုလက်ခံပြီးတယောက်ကိုညင်းတာလားမဟုတ်ပါဘူးအတွင်းနှလုံးသားကြောင့်ဖြစ်တယ်ဟိပြေခိုင်း17အပိုင်ငယ်4မှာဖတ်ကြည့်မှာအဲ့ဒီအဖြေတွေ့ရအာဘီလာသည်ကာအီနာပူဇော်သောရစ်ထက်သာ၍မြတ်သောရစ်ကိုဘာအဖြစ်ပူဇော်လဲယုံကြည်ခြင်းနဲ့ပူဇော်တယ်လို့ကြီးတယ်ယုံကြည်ခြင်းနဲ့ပူဇော်ဆိုတဲ့အဓိပ္ပာယ်ကပါလဲယောမောဩရစာအခန်းကြီး30အပိုင်ငယ်18မှာယုံကြည်ခြင်းကဘယ်ရလာလဲယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ကြားနာခြင်းသည်လည်းဖျားသခင်ဤစကားတော်အဖြစ်ဖြစ်တယ်။ယုံကြည်ခြင်းနဲ့ပူဇော်တယ်ဆိုရင်အတိတ်ပဲပါလေ။ဖျားစကားအတိုင်းပူဇော်တယ်။ तू လှုပ်ချင်တာလှုပ်တာမျိုးမဟုတ်ဘူး။အဲဒါမို့အာဘေလသည်ယုံကြည်ခြင်းနဲ့ဖျားကိုပူဇော်တယ်ဆိုရင်အတိတ်ပဲပါအတိတ်ပဲလေ။တိုးအဖြစ်ပူဇော်တယ်လို့မရေဘူးနော်။ယုံကြည်ခြင်းနဲ့ပူဇော်တယ်လို့ရေးတယ်။ယုံကြည်ခြင်းနဲ့ပူဇော်ဆိုတာ तू လှုပ်ချင်တာ तू ရှောက်ပြီးတော့ကိုးကွယ်ခြင်းနဲ့အတိုင်းရှောက်ကိုးကွယ်တာမဟုတ်ဘူး။ဖျားသခင်ပြောတဲ့အတိုင်း तू နာခံပြီးတော့လှုပ်ဆောင်တာဖြစ်တယ်။ကာအီနာကကြတော့သူကိုးကွယ်နေတာကိုးကွယ်တယ်။အသီးနဲ့ရှိသောကြောင့်ဘာနဲ့ပဲကိုးကွယ်လဲ။အသီးနဲ့နဲ့ကိုးကွယ်တယ်။ဖခင်ကောင်းကြီးပေး။ဖခင်သခင်ကကပ္ပဦးကျန်ခန်းကြီး၄မှာကာအီနာတဲ့မင်းလှုပ်တဲ့အရာဘာလုပ်နေလဲ။မှားနေတယ်။ပြန်လာပြီးတော့ငါ့ကိုဘာလုပ်ပါ။ပြန်ပူဇော်ပါ။မင်းအိမ်ပြန်ပြီးတော့ရစ်ကောင်ပြန်ရှာစရာမလိုပါဘူးတဲ့။တိုးကြံထဲမှာရစ်ကောင်ပြန်ရှာစရာမလိုဘူးတဲ့။တကားနာမှာဘာရှိလဲ။ရစ်ကောင်ရှိတယ်ပြန်လာပူဇော်လာရတဲ့ငါမင်းကိုဘာလုပ်မလဲ။ကောင်းကြီးပေးမယ်။အစင်သစ်နော်ရစ်ကောင်ကအစင်သစ်ကောင်းကြီးပေးမယ်ဖခင်ကလည်းအစင်သစ်ကာအီနာလှုပ်လားမလှုပ်ဘူးဗျာကောင်းကြီးပေးမဲ့ဖခင်ကတလောက်အစင်သစ်ရှိတာတော့ဖခင်အလိုတော်ကိုမလိုက်ဘူးဖခင်အလိုတော်ဆိုတာလေဖခင်စကားနဲ့တတ်တယ်ပဲဒီနေ့ဖခင်စကားနဲ့အသက်မရှင်ကိုယ့်အလိုတိုင်းအသက်ရှင်မိလိမ့်မယ်ဒါကြောင့်မို့ဖခင်စကားဆိုရင်နှုတ်ကပတ်တော်ရေးကြည့်တယ်ဂိုင်းကနာရဲ့ဩဝါဒထက်ဆရာတွေရဲ့ဩဝါဒထက်ဖခင်ရဲ့နှုတ်ကပတ်တော်စကားတန်အပေါ်ရေးကြည့်တယ်ဖခင်စကားကြားပါတယ်ကာအီနာဒါပေမဲ့မလှုပ်လိုက်လေညင်းဆန်ပလိုက်တယ်ဗျာမောကိုင်းနာမင်းလှုပ်ချင်တယ်လို့ကိုးကွယ်ချင်တယ်ကိုးကွယ်လို့မရဘူးမင်းပြန်လာခဲ့ပါငါမင်းကိုကောင်းကြီးပေးမယ်တကားနာမှာရစ်ကောင်ရှိတယ်အဲ့ဒီရစ်ကောင်ဘာပုံဆောင်လဲကျွန်တော်တို့ကလက်ဝါးကတိုင်းမှာအသေးခံတဲ့ယေရှုခရစ်တော်ပုံဆောင်ခမီးတော်ဘုရားစီတိုးဝင်တဲ့ခါမှာတခြားနီးလန်းနဲ့တိုးဝင်လို့မရအောင်ကိုယ့်ရဲ့ကုသိုလ်ကောင်းမှုနဲ့တိုးဝင်လို့မရအောင်ကိုဘလောက်ကျမ်းစာဖတ်လဲကိုဘလောက်အလှငွေထည့်လဲကိုဘလောက်အကျင့်ကောင်းလဲကိုဘလောက်သီလစောင့်တည်တယ်အဲ့ဒါနဲ့ဘုရားစီတိုးဝင်လို့မရအောင်ဘုရားစီတိုးဝင်ဘယ်သူနဲ့ပဲတိုးဝင်လို့ရတယ်ယေရှုနဲ့ပဲတိုးဝင်လို့ရတယ်။ဘာဖြစ်လို့လဲ။အဲဒီယေရှုခရစ်တော်ဖခင်သားလေပြည့်ညတ်တရားအားလုံးကိုပြည့်ပြည့်စုံအောင်လှုပ်ပေးတဲ့ဖခင်ဖြစ်တယ်။ဒါမို့သခင်ယေရှုရဲ့လှုပ်ပေးခြင်းနဲ့ပဲအဲဒီရစ်ကောင်ဆိုတာယေရှုကိုပြောတာ။ယေရှုနဲ့မလာသူ့ရဲ့ဘလို့မှဖခင်လက်ခံလို့မရဘူး။တောင်းဖခင်ရဲ့နီလန်းကသားတော်ယေရှုခရစ်တော်အားဖြင့်ဂျေဇုတော်ကိုခံစားရဖို့ဖခင်ပြင်ဆင်ထားတယ်။ကောင်းကြီးမြင်လာခံစားအောင်ပြ။မင်းလာခဲ့စမ်းပါငါမင်းကိုကောင်းကြီးပေးမယ်။လှုပ်လား။မလှုပ်ဘူးနော်။ဖခင်အတန်မကြားလို့မဟုတ်ဖခင်အတန်ကြားဖခင်အလိုတော်မသိလို့မဟုတ်အလိုတော်သိတယ်ဒါပေမဲ့အလိုတော်လိုက်လားမလိုက်ဘာလုပ်လိုက်လဲငင်းဆန်လိုက်တယ်ငင်းဆန်သောသဘောသည်နတ်ဆိုးနေပေါင်းဖို့ခြင်းလို့ကျမ်းသာရေးတယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး15မှာနော်ရှမွေလနဲ့ဒီရှောလူနဲ့ပြောတဲ့စကားမှာကြည့်ရင်ကျွန်တော်တို့တွေ့ရတယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး15အပိုင်ငယ်22မှာရှောလူကိုဘုရားသခင်ကအာမလတ်လူတွေကိုရှင်းရှင်းဖျက်ဆီးခိုင်းတယ်ဒါပေမဲ့ရှောလူနားမထောင်ပါဘူးဘုရားရဲ့စကားလုံးမှာရှင်းရှင်းဆိုတဲ့စကားလုံးပါတယ်ရှင်းရှင်းဆိုတော့ခေါဆွဲကြောင်မဟုတ်ပါဘူးနော်ရှင်းရှင်းဆိုတော့ကဘာမှထားလို့မရဘူးအကုန်ဖျက်ဆီးပြရမှာအကုန်ဖျက်ဆီးပြရဒါပေမဲ့သူကအကုန်မဖျက်ဆီးဘူးသူ့ရဲ့အတွေးခေါ်နဲ့သူ့ရဲ့ညာဒါတွေကနှမျောစရာကြီးကွာဒီသိုးတွေနွားတွေကအလကားအကုန်လုံးဖြည့်ဆည်းပြည့်မဲ့တူတူဖခင်ကိုပူဇော်ဖို့ယူလာခဲ့ရင်ဘယ်တော့ကောင်းမလဲ
အကျိုးမဲ့တာဟောရှင်ချင်းဖြည့်ဆီးလိုက်တော့သူ့အုံနောက်နဲ့သူတွေးလိုက်တယ်ဖះစကားမှာသင်ရဲ့အတွေးခေါ်ဖြည့်လို့မရအောင်ဖះစကားကိုဖះစကားအတိုင်းပဲလက်ခံရဖះစကားမှာဒီလိုလေးတော့ကောင်းပါမယ်ဟိုလိုလေးတော့ကောင်းပါသွားလို့လို့မရအောင်ဖះစကားမှာကိုယ့်အလိုအတိုင်းသွားလုပ်လိုက်တဲ့အခါမှာရှောလူဖះသခင်မင်းကိုပယ်ပြီရှမွေလာရောက်လာငါကြားနေတဲ့အတန်တွေကပါလေဟာအဲ့ဒါဖះကိုပူဇော်ဖို့ပါတဲ့ကျွန်တော်ငယ်သားတွေကလည်းယူလာဖို့ပြောတော့နေကျွန်တော်လည်းယူလာခိုင်းလိုက်တာဖះသခင်နှုတ်ကပတော့ရောက်လာတယ်ရှမွေလာပါပြောတယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး15အပိုင်းငယ်22မှာရှမွေလာကလည်းထာဝရဘုရား၏အမိန့်တော်ကိုနားထောင်ခြင်း၌အားရတော်မူတကယ်တို့မိရှိုးရာရေးအစရှိသောရစ်မျိုးတို့ကိုပူဇော်ခြင်း၌အားရတော်မူမည်လောအလိုတော်သို့လိုက်ခြင်းသည်ရစ်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းသည်တိုးထီးစီဥထက်သာ၍ကောင်း၏ဟောရှမွေလာကပြောလဲဘုရားအမိန့်တော်ကိုနားထောင်ခြင်းကတဲ့ဖခင်သိတ်အားရတာတဲ့ဖခင်သူ့စကားနားထောင်တော့ကိုသိတ်ကြိုက်တဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်စကားကိုနားထောင်ခြင်းကအရင်ရေးကြည့်တာရစ်ပူဇော်ခြင်းဒီရစ်ကောင်ထက်ဖခင်ကနားထောင်ခြင်းကိုပိုကြိုက်တာအလိုတော်သို့လိုက်ခြင်းအဲ့ဒီသိုးထီးစီဦးထက်သာ၍ကောင်းတာမင်းမသိဘူးလားအေးတဲ့အပိုင်ငယ်23မှာငင်းဆန်သောသဘောသည်နတ်ဆိုးနှင့်ပေါင်းခြင်းကဲ့သို့၎င်းခိုင်မာသောသဘောသည်ဝိရင်းစားကိုသုံးခြင်းကဲ့သို့၎င်းအပြစ်ကြီး၏ကြည်စမ်းဖျားစကားကိုငင်းလိုက်ခြင်းကဘသူနဲ့သွားပေါင်းလိုက်တာနတ်ဆိုးနဲ့သွားပေါင်းတာပဲစာတန်ရဲ့ဘတ်တော်သားဖြစ်သွားတာဟုတ်လားအဲဖျားစကားကိုမငင်းပယ်မိဘူးအင်မတန်ရေးကြည့်တယ်ခိုင်မာသောဒီနှလုံးသားကတဲ့ဝိရင်းစားကိုသုံးသလိုပဲအပြစ်ကြီးတယ်အဲကြောင့်မို့ကာအီနာကလေရစ်ကောင်ရှိတယ်ပူဇော်လိုက်ငါမင်းကိုမလုပ်မလဲကောင်းကြီးပေးမယ်ဒါမဲ့သူလှုပ်လားမလှုပ်ငင်းဆန်လိုက်ငင်းဆန်လိုက်တဲ့ခါမှာအဲဒီကာအီနာကဘသူနဲ့ဆက်ဆိုင်သွားလဲမာနနဲ့ဆက်ဆိုင်သွားဒါကြောင့်ကျွန်တော်ပြောနော်မာနဆိုတာဘယ်ရလာလဲမာနကလာတာအဲဒီမာနချင်းသင်ကဘသူနဲ့ဆက်ဆိုင်သွားလဲမာနနဲ့ဆက်ဆိုင်သွားတာဒါကြောင့်မို့တိယောခန်းကြီး3အပိုင်းငယ်7ကနေ7နဲ့မှာရှင်ဝံဩဝါဒစာပထမဆုံးခန်းကြီး3အပိုင်ငယ်စတိကဆက်နဲ့မှာကာအီနာကိုဘသူနဲ့ဆိုင်လဲသူကဘသူနဲ့တက်ဆိုင်လဲဆိုတဲ့အကြောင်းအဲ့ဒါမှာရေးထားတာရှင်ဩဝါဒစာပထမဆုံးခန်းကြီး3အပိုင်ငယ်စတိဆက်နဲ့တင်တို့ဒီရှေးဦးစွာကပင်ကြားရသောတရားစကားဟူမူကားမာနနဲ့ဆိုင်၍မိမိညီကိုတတ်သောကာအီနာကဲ့သို့မဟုတ်။ဩကာအီနာကိုဘသူနဲ့ဆိုင်တယ်ပြောလဲ။မာနနဲ့ဆိုင်၍မိမိညီကိုတတ်သောကာအီနာ။ကာအီနာကဖခင်အသံကြားပါတယ်။ဖခင်ရဲ့နီးလန်းကိုလည်းသူသိပါတယ်။ဒါပေမဲ့အလိုတော်လိုက်လား။မလိုက်ဖခင်စကားကိုဘာလို့လိုက်လဲ။ငင်းဆန်ခြင်းကဘာနဲ့ပေါင်းခြင်းလဲ။နတ်ဆိုးနဲ့ပေါင်း။ဘာလို့ဖုရားစကားကိုကြားရတဲ့နဲ့ဖုရားအလိုတော်ကိုသိရတဲ့နဲ့ကာအီနာငင်းဆန်သွားတယ်လို့ထင်တယ်။ဘာကြောင့်လဲတလား။နှလုံးသားကြောင့်။အဲဒီမာနကြီးတဲ့နှလုံးကြောင့်ငါပူဇော်ချင်တာပူဇော်မယ်ကွာ။ငါလှုပ်ချင်တာလှုပ်မယ်။ငါ့ကိုဘာလုပ်ရမလဲ။ကောင်းကြီးပေးရမယ်။ငါအရက်သွားတော့လည်းမဟုတ်ငါမကောင်းတာသွားလို့တော့မဟုတ်ဖုရားလာရှိခိုးတာပဲ။ဒါပေမဲ့ငါ့ကိုဘာလုပ်ရမလဲ။ကောင်းကြီးပေးရမှာပေါ့။ဖုရားကိုကိုးကွယ်တဲ့ခါမှာကိုကိုးကွယ်ချင်တယ်ကိုးကွယ်လို့မရအောင်ဖုရားနှုတ်ကပါတော်နဲ့ညီဖုရားစကားတိုင်းကိုရဲ့အလိုထက်ဖုရားအလိုတော်သွားမယ်အစားဖះစကားကိုညင်းဆန်လိုက်လေဘာလို့ဖះစကားကိုညင်းဆန်လဲဆိုတော့အဲ့ဒီမာနကြောင့်ဖြစ်တယ်ယောနာကိုဖះသခင်ကနိနဝေမြို့သွားခိုင်းတယ်နိနဝေမြို့ပြောမသွားဘဲနဲ့ပဲသွားလဲတာရှုကိုသွားတယ်ဘာလို့ယောနာညင်းဆန်လိုက်တယ်ထင်လဲအဲ့ဒီမာနကြောင့်နိနဝေမြို့သားတွေကသူဘာမလုပ်ရှင်လဲမပြောချင်ဘူးဘာလို့ဆိုနိနဝေမြို့သားတွေကမကောင်းအောင်ငါတို့လူမျိုးတွေကိုတိုက်ခိုင်းသိမ်းပိုက်ထားတာအဲ့တော့မပြောချင်ဘူးအဲ့ဒီမာနနှလုံးသားကဖះစကားကိုဘာလို့လဲလဲငင်းဆန်မိတယ်ဒါဆိုရင်သင်ကဖះစကားကိုဝန်ခံနိုင်မှုအတွက်ဘာအရေးကြီးလဲနှိမ့်ချခြင်းအရေးကြီးတယ်နှိမ့်ချသောနှလုံးသားရှိမှဖះစကားကိုဝန်ခံနိုင်တာဒါကြောင့်ဖះသခင်အလိုတော်ဖះစကားကိုဝန်ခံနိုင်မှုဆိုတာကလေအဲ့ဒီနှိမ့်ချတဲ့နှလုံးသားကအင်မတန်အရေးကြီးတာဖြစ်တယ်တမန်ကျမ်းစာထဲမှာဘယင်နေရှိတယ်ဗျာနော်ဘယင်နေကျော်လေ့လာတဲ့ခါမှာအဲ့ဒီဘယင်းနေကြဆုံးသွားတဲ့ဣသရေလရှင်ဘယင်းနေကြဆုံးသွားတဲ့အကြောင်းရင်းတစ်ချက်ပဲအဲ့ဒီမာနာ။အောစီမင်းဆိုတဲ့ဘယင်းတစ်ပါးရှိတယ်။ရာဇဝင်ကျုပ်ပထမဆုံးခန်းကြီး26
ရာဇဝင်ချုပ်ပထမဆုံးအခန်းကြီး26အပိုင်းငယ်16မှာရာဇဝင်ချုပ်ပထမဆုံးအခန်းကြီး26အပိုင်းငယ် oh sorry ရာဇဝင်ချုပ်ဒုတိယဆုံးရာဇဝင်ကျောက်ဒုတိယဆောင်ခန်းကြီး26အပိုင်းငယ်16အဲ့ဒီမှာယူဒရှင်ဘုရင်အောဇီဆိုတဲ့ဘုရင်ကြောင်းရေးထားတယ်အဲ့ဒီအောဇီဘုရင်ကလည်းသူ့လက်ထက်မှာအင်အားအင်မတန်ကြီးတာမြို့ရိုးတွေနော်အဲရဲတိုက်တွေရန်သူတွေမလာဖို့အတွက်ဒီဆက်ရန်တရားအသစ်တွေနော်မြို့တွေကိုဝင်လာရင်အပေါ်ကနေလေးနဲ့ပြစ်ဖို့အများနဲ့ပြစ်ဖို့ပြီးဆက်ရန်တရားတွေနဲ့ကြောက်ခဲတွေပြစ်ဖို့အားလုံးတိဆောက်ထားတာသူ့လက်ထက်ကာလမှာတိုင်းပြည်ကအင်မတန်မှတကိုးကြီးပြီးတော့သူ့ရဲ့ဂုံသတင်းကအဲဂုတုထီတော်ကြော်စောတယ်အဲ့လိုကိုတကိုးကြီးလာတဲ့ခါမှာတဲ့အောစီမင်းပါဖြစ်လေရာဇဝင်ကျောက်ဒုတိယဆောင်ခန်းကြီး26အပိုင်းငယ်16အောစီမင်းသည်တကိုးကြီးသောအခါကိုအကျိုးနှဲအောင်ထောင်လွှားသောစိတ်ထားသဖြင့်မိမိဖျားသခင်ထားတော်ဖျားကိုပြစ်မာ၍နန္တာပေါင်းကိုမိရှို့ရာရစ်ပလင်ပေါ်မှာနန္တာပေါင်းကိုမိရှို့ခြင်းကထာဝရဘုရား၏ဗိမ္မာန်တော်တည်းသို့ဝင်လေ။အောစီမင်းသည်တကိုးကြီးတဲ့ခါမှာဘာစိတ်ဖြစ်လဲ။ထောင်လွားသောစိတ်ဖြစ်တယ်။ထောင်လွားသောစိတ်ဖြစ်တဲ့ခါမှာသူဘာလုံးမိလဲလား။နန္တာပေါင်းမိရှို့တဲ့ဒီရစ်နော်ပလင်ပေါ်မှာအဲ့ဒီနန္တာပေါင်းမိရှို့ဖို့အတွက်သူကမိရှို့ရာရစ်ကိုကင်ပြီးတော့သွားပြီးတော့ဘာလုပ်လဲ။သွားပူစော်တယ်။ဘာဘုရားမကြိုက်ဘူးလေ။ဘာဖြစ်လို့လဲအဲ့ဒီရစ်ပူစော်တဲ့အလုပ်ဆိုတာဘယင်လုပ်လို့ရတာဘသူတွေပဲလုပ်ရတာရစ်ဘရဟိအနွယ်တွေအာယုံရဲ့သားစဉ်မြေဆက်ကပဲအဲ့ဒီအလုပ်ကိုလုပ်ရတာအာယုံရဲ့သားစဉ်မြေဆက်ကပဲအဲ့ဒီအလုပ်ကိုလုပ်ခွင့်ရှိတာဒါပေမဲ့ तू ကငါလဲဘယင်ပဲကွာလုပ်နိုင်တယ်ဆိုတော့ तू ပူစော်တဲ့ခါမှာတဲ့တားပါတယ်ရစ်ဘရဟိတွေကဒါမလုပ်သင့်ပါဘူးစိတ်ဆိုးတာအော်စီမင်းကစိတ်လဲဆိုးရောနူွားတယ်အော်စီမင်းနူွားတယ်နူတဲ့အနာကလူမမြင်တဲ့နေရာမှာပေါ့ရင်ပြဿနာမရှိဘူးဖုံးထားလို့ရသေးတယ်ဘယ်မှာပေါက်တယ်ထင်လဲနှစ်ဖူးတဲ့မှာအဲ့ဒီနူတဲ့နာပေါက်တယ်ဆိုတော့တွေ့ရအဲ့ဒီနူတဲ့နာပေါက်တယ်အဲ့ဒီနူတဲ့နာလူမြင်ကွင်းနှစ်ဖူးတဲ့မှာဆိုဘလို့မဖုံးလို့မရအောင်ဘယင်ကနူသွားတဲ့ခါမှာအဲ့ခေတုံးကနူတယ်ဆိုရင်ဒါလူတွေနဲ့အတူနေလို့မရအောင်ဘယင်ဖြစ်ပေမဲ့တဲ့ဘယင်တွေရဲ့နန်းဆောင်မှာမနေရဘဲနဲ့တီးကြနန်းဆောင်မှာတတ်တတ်ထားရတယ်ဘယင်တယောက်ဖြစ်ပေမဲ့ပေါင်းကောအာနုဘောနဲ့တကယ့်ကိုစံစားမဲ့အချိန်မှာဟိုးတီးတဲ့ဖယ်ထားခြင်းကိုခံရတယ်သူသားကသူနဲ့တွဲပြီးတော့နိုင်ငံကိုအုပ်ချုပ်သွားဆယ်နှစ်လောက်ကြာတယ်လို့ကြားသိရတယ်။နော်ကျမ်းပညာရှင်တဲ့သဘောရပြီးတဲ့ခါမှာသူသေသွားတယ်သေတဲ့ခါမှာတဲ့ဘိုးဘေးတွေရဲ့သင်ချိုင်းမှာသူ့မတကြွာပဲနဲ့တီးတဲ့သင်ချိုင်းတစ်ခုပါလို့ကလည်းရှင်ဘီရင်နဲ့ဆိုင်တဲ့သင်ချိုင်းမှာတကြွာဘာလို့လဲနူတော်သူဖြစ်လို့သေတာတော်ကြည့်အောင်တော့ခွေးကြပြီးတော့ခံရတယ်။အော်ဖယားသခင်ရှေ့မှာလေအဲ့ဒီမာနာကဖယားလုံးဝမကြိုက်တဲ့အရာဖြစ်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်မို့ကျွန်တော်တို့နေဘုကနေစာအကြောင်းအားလုံးသိမှာပါ။နေဘုကနေစာဂျူဒာလူမျိုးမဟုတ်ပါဘူး။ဣသရေလလူမျိုးမဟုတ်ပါဘူး။ဘာဘူးလုံး။ဘာဘူးလုံးလူမျိုးတယောက်ကိုဖယားကချီးမြှောက်လိုက်။ဒါပေမဲ့တနေ့မှာသူအိမ်မက်မှတ်တယ်။သစ်ပင်တွေမရှိတယ်တဲ့။အဲ့သစ်ပင်အားတဲ့ငှက်တွေလာပြီးတော့အသိဉာဏ်နဲ့စားကြတယ်တလိမ့်ဆန်တွေကလည်းအောက်မှာအရိပ်လာခိုရတယ်ပြီးတော့အဲ့သစ်ပင်ကိုကောင်းကင်တမန်အားတဲ့ခုတ်ပလိုက်တယ်အငုတ်လေးပဲကြာမှတန်ကျိုးနဲ့ခြီထားတယ်ဟာနားမလဲဘူးတဲ့အဲ့ဒီအိမ်မက်ကိုသူ့ဒီခါလာဒဲဗေဒင်ဆရာတွေကိုအနှက်ပြန်ခိုင်းတော့ဘယ်သူမှမသိအဲ့ဒီချိန်မှာဒိုင်ရင်လာကိုခေါ်ပြီးတော့အနှက်ပြန်ခိုင်းတော့ဒိုင်ရင်လာရှင်မင်းကြီးတဲ့အဲ့သစ်ပင်ကအရှင်မင်းကြီးကိုတိုင်ပဲဘုရားသခင်ချီးမြှောက်တော့လူမျိုးတကာအရှင်မင်းကြီးရဲ့အရိပ်မှာလာခိုရတယ်ဒါပေမဲ့ရှင်မင်းကြီးကထောင်လွှားသိရှိတဲ့ခါမှာတဲ့ကောင်းကင်တမန်ကဘာလုပ်လိုက်လဲခုတ်ပလိုက်တယ်တဲ့ဒါပေမဲ့အားလုံးတော့မရှင်းသေးဘူးတဲ့ဘာတော့ခြံသားသေးလဲအငုတ်လေးတော့ခြံသားသေးတယ်တဲ့အဲအရှင်မင်းကြီးစိတ်ပြောင်းသွားရင်တော့ဘုရားသခင်ကဘာလုပ်မလဲအာပြန်ပြီးတော့ကောင်းကြီးပြန်ပေးမယ်တန်ချိုးနဲ့ခြိထားတယ်ဆိုအတိတ်ပဲအားတဲ့အရှင်မင်းကြီးကနော်နွားတလိဆန်ရဲ့စိတ်တဘောဝင်သွားလိမ့်မယ်တလိဆန်စိတ်ဘောအဲ့ဒါကိုဒန်ရီလာကမလုပ်ပါနဲ့အဲ့ဒီစိတ်တဘောမထားနဲ့လို့နေဘုကနေစာမင်းကိုမှားတယ်။ဒါပေမဲ့နေဘုကနေစာမင်းကအဲ့ဒီဒန်ရီလာပြောပြီးတော့သူတိတ်မကြပါဘူး။နန်းတော်မှာဒီစင်းကြံ
ရှောက်တဲ့အခါမှာသူဘာဖြစ်လဲဆိုတော့အဲ့ဒီနန်းတော်မှာသူ့ရဲ့ဟိုကြီးပွားခြင်းကိုသူမြင်တဲ့အခါမှာငါငါငါအာဒါငါဘုံတော်ဒါငါမြို့ဒါငါတီတောင်လာတာဒါငါရဲ့လုံနိုင်စွမ်းဆိုပြီးတော့ကွာကြွားမိတဲ့အခါမှာတဲ့နော်အဲ့ဒီတနှစ်ပဲကြာနော်ဒိန်လာအိမ်မက်နဲ့ကိုပြန်ပြီးတော့တနှစ်အကြာမှာ12လလွန်တဲ့အချိန်မှာနေဖို့ကနေစာမင်းစီမှာထောင်လွားသောစိတ်အဲ့ဒီမာနဝင်လာတဲ့အခါမှာတဲ့ခုနှစ်နှစ်ပတ်လုံးနွားခဲ့တော့မလုပ်လဲမျက်စာတဲ့အဲအတိတ်ဘယ်ကလူစင်စင်ကနေနွားဖြစ်သွားတာမဟုတ်နော်လူစင်စင်ကနေနွားလို့ပုံစံနွားဖြစ်သွားတာမဟုတ်နွားဖြစ်ပြီးတော့မှလူဘဝပြောင်းလာတာမဟုတ်အတကယ်တော့ယူသွားတာယူသွတ်သွားတာနော်လူကအုံနောက်မမှန်တော့အုံနောက်ကဟိုနွားခဲ့ဆိုတလိမ့်ဆန်အုံနောက်ဖြစ်သွားတာဖြစ်သွားတဲ့အခါကျတော့ဟိုးနွားတွေလိုပဲပုံမှန်နေလေမိုးရေဆူဆူပြီးတော့ဘာတွေလျှောက်စားလဲအေးမြက်တွေလျှောက်စားတယ်သူ့တန်ကျိုးနဲ့ထိန်းထားတယ်မထင်မထင်သလိုလှုပ်တက်လို့ဟာဟာလာနေဘူးကနေစားမယ်ဘာနဲ့နဲ့လဲခုနှစ်နှစ်အချိန်ကာလစတဲ့အခါမှာတဲ့နေဘူးကနေစားကောင်းကင်ကိုမျောကြည့်ပြီးတော့ဟာအမြင့်ဆုံးသောဘုရားသခင်ကိုရောရဲ့အာဏာပဲထာဝရတည်ပါတယ်ဘုရားသာအခွင့်မပေးရင်သူဒီလိုမအုပ်ချုပ်နိုင်ပါဘူးအဲ့ဒီစိတ်ကလေးတစ်ခုနှိမ်ချတဲ့စိတ်ကလေးတစ်ခုပဲရှိလိုက်တာဒိန်းဆိုချက်ချင်းအသိစိတ်ပုံမှန်ပြန်ဖြစ်သွားတယ်စိတ်ကားတဲ့ပုံမှန်ပြန်ဖြစ်သွားတယ်အဲ့တော့ဒိန်လာနာဂတိကျန်ခန်းကြီးလေးအပိုင်ငယ်36မှာထိုခါငါစိတ်ပဂတိဖြစ်ပြန်၍စိတ်ကပုံမှန်ပြန်ဖြစ်သွားတယ်တာမန်လူတိုင်းပဲဖြစ်သွားငါကတော့စိတ်ဖောက်သွားတာယူသွားတာဒါပေမဲ့အခုပုံမှန်နှိမ်ချတဲ့နှလုံးသားလေးတစ်ချက်ပဲရှိလိုက်တာပုံမှန်ပြန်ဖြစ်သွားပြီးတော့ငါကထက်တဲ့သူ့ရဲ့ဘုံအာနုဘောကယခင်ခါတက်ပါလို့လေတိုးပွားတယ်ယခင်ခါတက်အောင်ပို့ပြီးတော့ဖခင်ရဲ့ချီးမြှောက်ခြင်းခံရတယ်လို့ကျမ်းစာမှာတွေ့ရတယ်ဒါကြောင့်နေဘောကနေစာကပြောလေဖခင်သခင်ကသူချီးမွမ်းတယ်ဖခင်သခင်ကအားတဲ့မာနထောင်လွှားသောသူတို့ကိုနှိမ်ချခြင်းကတက်နိုင်တော်မူ၏လို့အဲ့ဒီအမိန်တော်ကိုအရရက်ကိုပါလို့လေပြန်စီတယ်သူ့ရဲ့အင်ပါယာတစ်ခုလုံးကိုတီထာဝရဖခင်ကတဲ့မာနထောင်လွှားသောသူတွေကိုပါလို့လေနှိမ်ချခြင်းကငါမာနလေးထောင်လွှားတဲ့ကနွားလိုပဲစိတ်ပေါက်ပြီးတော့ခုနှစ်နှစ်မျက်စားရတယ်။နှိမ်ချတဲ့နှလုံးသားလေးတစ်ချက်ရှိလိုက်တာဖခင်သခင်ငါ့ကိုပြန်ကောင်းကြီးပေးတာအခုငါ့ရဲ့ဘုံတော်ကတာ၍တော့ကြီးပွားသေးတယ်။ဒီမှာတွေ့မိလားမသိဘူး။သိထားမိလားမသိဘူး။နော်မာနကြီးခြင်းနဲ့နှိမ်ချခြင်းစိတ်တော်ဒါလေးကတော့နှိမ်ချတဲ့စိတ်လေးတစ်ခုပဲရှိတာဖခင်သခင်ပြန်ချီးမြှောက်လိုက်တာမာနလေးတစ်ခုပဲရှိဒိန်းဆိုဟိုးအောက်ဆုံးလူတော်လူအဆင့်တော်မဟုတ်တော့တာမန်လူအဆင့်တော်မဟုတ်တော့တလိမ့်ဆန်အဆင့်ထီကိုရောက်တော့အာနေဘုခနေစာရသားတယောက်ရှိတယ်နတ်မယဘီလရှာစာလို့ခေါ်တယ်အဲ့ဒီဘီလရှာစာတနေ့မှဘာလုပ်တယ်မှတ်တယ်ငါဘယင်မဲကွာငါကြိုက်တာလုပ်လို့ရတယ်ဆိုပြီးတော့ဂျေရုဆလင်ကယူလာတဲ့ဗိမ္မာန်တော်တွေကရွှေဖလားငွေဖလားတွေထဲမှာစပြည့်ရည်ကိုထည့်ပြီးတော့မောင်းမောင်းမိတ်တန်းနဲ့ပျော်ပွဲစားပွဲလုပ်ပြီးတော့နန်းတော်ထဲမှာအဲ့ဒီခွက်ဖလားတွေနဲ့စပြည့်ရည်တောက်အော်ဖယားသခင်နဲ့ဆိုင်တဲ့ပစ္စည်းတွေကိုမူရစ်တောက်စားပြီးတော့လှုပ်တဲ့အခါမှာနေရံမှာလက်တစ်ခုကစာရေးတယ်အဲ့ဒီစာရေးတဲ့အရာကတော့မင်းနေမင်းနေတီကလာအီဖတ်ဘာအတိတ်ပဲနားမလဲဘာဒီဒီလက်ဖျားနဲ့ရေးတဲ့စာကဘာစာလဲသူ့ရဲ့ပညာရှိတွေခေါ်တယ်ဘယ်သူမှမဖြစ်နိုင်အဲ့ဒီခါမှာသူ့ရဲ့မဲတော်သူ့ရဲ့အမေကဖခင်ခမီးတော်နေဘုကနေစာလက်ထက်တုန်းကဒိုင်လာဆိုတဲ့ထူးဆန်းတဲ့ညံနဲ့ပြည့်စုံတဲ့သူတယောက်ရှိတယ်။သူ့ကိုခေါ်လိုက်တော့ရမယ်။ဒိုင်လာရောက်လာတဲ့ခါမှာအရှင်မင်းကြီးတဲ့။အရှင်မင်းကြီးရဲ့ဖခင်တော်ကလည်းတဲ့။မာနစိတ်ထောင်လွှားခြင်းရှိတော့ခါတဲ့။အဲ့လိုပြောတော့ဒိုင်လာကဒိုင်လာနာဂရိကျခန်းကြီးငါအပိုင်ငယ်20မှာအရှင်မင်းကြီးဖခင်လက်ထက်တော်ကတဲ့မာနစိတ်နဲ့ထောင်လွှားစော်ကားခြင်းရှိတော့ခါဘုံတကိုးကွယ်ပြောက်၍နန်းတော်မှာကြာ၏။ခမီးတော်လက်ထက်တော်ကအဲ့လိုတစ်ခေါက်ဖြစ်ခဲ့တယ်တဲ့။အခုရှင်မင်းကြီးလက်ထက်မှာလဲတဲ့အပိုင်ငယ်22မှာအရှင်သားတော်ဘီလရှာစာတဲ့ကိုတော်သည်ထိုအမှုလုံးစုံတို့ကိုသိတော်လဲစိတ်နှလုံးမနှိမ်ချပဲစိတ်နှလုံးနှိမ်ချမှာဖခင်တော်ကဒီလိုဖြစ်ခဲ့တာသိရသားနဲ့စိတ်နှလုံးနှိမ်ချမယ်အစားဖခင်သခင်နဲ့ဆန့်ကျင်မဲ့လှုပ်ပြီးတော့အဲ့ဒီဗိမ္မာန်တော်တွေကဖလားတွေကိုကိုယ်တိုင်မှစပြီးတော့မောင်းမိတ်တန်မိဖုရားတွေနဲ့စပြည့်ကိုတောက်တယ်ပြီးတဲ့အခါမှာတဲ့မျက်စိမမြင်နားမကြားဘယ်ယာမမသိတဲ့ငွေဖျားရွှေဖျားကြေးဝါဖျားသံဖျားသစ်ဖျားကြောက်ဖျားတို့ကိုချီးမွားပြီးတော့အဲ့ဒီဖျားရဲ့ဗိမ္မာန်တော်တွေကဖလားတွေနဲ့စပြည့်တောက်ပြီးတော့ဟာဒီရုပ်တုစင်းမှုတွေကိုချီးမွားတယ်တဲ့ဖျားသခင်ကိုတော့ဘာမလုပ်လဲ
မချီးမွမ်းဘူးတဲ့အဲ့ဒါကြောင့်တဲ့စာရေးလက်ဖျားနဲ့နေရာမှာရေးတဲ့စာရေးအတိတ်ပဲကမီနေဆိုတဲ့အတိတ်ပဲကတဲ့ကိုတော်ကြီးနိုင်ငံကိုဘုရားသခင်ရေးတွက်ပြီးတော့ဆုံးစေတော်မူမယ်တေကလာရဲ့အနေပဲကကိုတော်ကိုဘုရားသခင်ချိန်ဝင်ထဲမှာချိန်တဲ့အခါမှာတဲ့ကိုတော်ယော့သွားပြီကိုတော်ရဲ့နှလုံးသားဘုရားရှင်မှာမမှန်တော့ယော့သွားပြီအေဖတ်ရဲ့အတိတ်ပဲကနိုင်ငံတော်ကိုခွဲဝေပြီးတော့မေဒီလူမေတူပေါ့နော်ပေရသိလူပါရှာအဲ့ဒီလူတွေလက်ထဲကိုဘုရားသခင်ကနိုင်ငံကိုအပ်လိုက်ပြီအဲ့ဒီလူပြောပြီးတိတ်မကြပါဘူးအဲ့ဒီညမှာပဲအပိုင်ငယ်30မှာထိုည၌ပင်ခါလဒဲဘုရင်ဘေလရှာဇာသည်ဘေလရှာဇာမင်းသည်အသက်ဆုံး၍အဲ့ဒီညမှာပဲသေသွားတယ်တိုင်းပြည်တော်ဒါရီမင်းကအုပ်ချုပ်တယ်ဆိုအကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါဘူးဒါကြောင့်မို့မာနထောင်လွှားခြင်းကဘလောက်ထိတော့ကြောက်ဖို့ကောင်းလဲဘေလရှာဇာတစ်ချက်လေးပဲမှားတော့လာအဲ့ဒီညမှာပဲအသက်ဆုံးရှုံးသွားတယ်နေဘုကနေစာတစ်ချက်လေးပဲထောင်လွှားတဲ့စိတ်ရှိဖြစ်တာယူတုပ်ပြီးတော့နွားကဲသူခုနှစ်နှစ်မြတ်စွာတစ်ချက်လေးပဲနှိမ့်ချတဲ့စိတ်ရှိတာပြန်ပြီးတော့ဖရာရဲ့ချီးမြှောက်ခြင်းကိုပြန်ခံစားရတယ်ဒါကြောင့်မို့ဖရာသခင်ရဲ့နှလုံးသားကိုပြောင်းလဲစေတဲ့တစ်ခုတည်းသောလှုပ်ဝက်ချက်ကသင်ရဲ့နှိမ့်ချတော့နှလုံးသားဖြစ်တယ်ဖရာသခင်အမျက်တော်ကိုနှိုးဆော်တဲ့အရာကတော့အဲ့ဒီမာနကြီးခြင်းပဲဒါကြောင့်မို့နှိမ့်ချသောစိတ်တော်ဆိုတာဘလို့လဲဆရာနှိမ့်ချသောစိတ်တော်ဆိုတာကယေရှုရဲ့စိတ်တော်ဖြစ်ပါတယ်မဿဲခန်းကြီး7အပိုင်ငယ်29မှာသခင်ယေရှုကဒီလိုပြောပါတယ်ငါသည်နူးညံ့သိမ်မွေ့နှိမ့်ချသောစိတ်တော်ရှိတယ်နှိမ့်ချသောစိတ်တော်ကဘု து စိတ်တော်လဲယေရှုရဲ့စိတ်တော်ဖခင်ရဲ့စိတ်တော်ထောင်လွားသောစိတ်တော်မာနကြီးတဲ့စိတ်တော်ကဘု து စိတ်တော်လဲစာရမဏေရဲ့စိတ်တော်အဲ့ဒီနှစ်ခုကအသင်အသတာကိုလုံးဝပြောင်းလဲစေတယ်နော်မာနကလည်းအသင်အသတာကိုပြောင်းလဲစေတယ်နှိမ့်ချခြင်းကလည်းအသင်အသတာကိုပြောင်းလဲစေတယ်ဒါပေမဲ့အသင်အသတာထဲမှာနှိမ့်ချသောသဘောရှိမှဆိုရင်တော့ဘုရားသခင်ကအသင်ကိုကောင်းကြီးပေးမှာဖြစ်တယ်နှိမ့်ချသောစိတ်သဘောဆိုတာဘယ်လိုမျိုးလဲလို့မေးရင်မာနကြီးခြင်းနဲ့နှိမ့်ချခြင်းရဲ့ကွာခြားခြင်းကနှိမ့်ချသောစိတ်သဘောဆိုတာဘုရားကိုအလိုရှိခြင်းပဲနှိမ့်ချသောစိတ်သဘောဆိုတာကကိုယ့်ကိုယ်ကိုအာမကိုခြင်းပဲနှိမ့်ချသောစိတ်သဘောဆိုတာကလူတွေကိုမကူစားခြင်းပဲဖခင်သခင်တပါးဒီကိုသာကူစားခြင်းအဲ့ဒီစိတ်သဘောကဘာလို့ခေါ်လဲနှိမ့်ချသောစိတ်သဘောလို့ခေါ်တယ်မာနကြီးသောစိတ်သဘောဆိုတာကိုယ့်ကိုယ်ကိုအားကိုးခြင်းကိုယ့်ရဲ့ဉာဏ်ပညာကိုယ့်ရဲ့အစွမ်းတတိကိုယ့်ရဲ့ဗန်ထဲမှာထည့်ထားတဲ့ပတ်စံကိုယ့်ရဲ့လုံနိုင်စွမ်းအေးအဲ့ဒါကိုအမိပြုခြင်းဟာမာနကြီးခြင်းပဲတခါတည်းရံမှာကျွန်တော်တို့ကတတိမထားမိလိုက်အောင်နော်မာနကြီးလို့ကြီးမှန်းမသိဘူးသင်ကိုယ့်ကိုယ်ကိုအားကိုးမိတဲ့အချိန်ကအဲ့ဒါမာနကြီးတဲ့အချိန်ပဲအဲ့ဒါဖခင်ကြီးစိုးကိုညင်းပယ်လိုက်တာပဲဒါကြောင့်မို့ရိုးလေးပါပဲနှိမ့်ချသောစိတ်တော်ရှိသူဖခင်ကောင်းကြီးပေးမယ်အဲ့ဒါကဖခင်ကိုအားကိုးတဲ့သူဒါကြောင့်ဖခင်သခင်ကိုအားကိုးတဲ့သူကတဲ့ကောင်းကြီးမင်္ဂလာကိုခံရတော်သူဖြစ်တယ်ယေရမိနာဂတိကျမ်းရေးတယ်ထောင်လွှားတော်သူကတော့တဲ့ကြိမ်အပ်တော်သူဖြစ်တယ်အမာနာကြီးတော်သူဒီနေ့သင်အသက်တာထဲမှာဖခင်ကိုအားကိုးမလားကိုကိုကိုအားကိုးမလားပတ်စံရှိတဲ့သူကပတ်စံကိုအားကိုးပါတယ်အတတ်ပညာရှိတဲ့သူကအတတ်ပညာကိုအားကိုးတတ်တယ်ခွန်အားရှိတဲ့သူကခွန်အောင်အားကိုးတတ်တယ်။ဒါကြောင့်မို့ကျွန်တော်တို့ဘုရားသခင်ကဘာနဲ့နိုင်လဲဆိုတော့တိုးနဲ့နိုင်တယ်။တိုးဆိုတာအခြားတိရစ္ဆာန်နဲ့မတူ။စင်ကဲတို့အားမရှိဘူး။မွေလိုအစိတ်မရှိဘူး။ကြားတွေချင်းသစ်တွေလိုအစွဲတွေလက်သေးတွေမရှိဘူး။ကျွဲတွေနွားတွေလိုခြုံထက်တဲ့ဂျိုးတွေတိုးမှာမရှိဘူး။တိုးတကောင်ကအားကိုးစရာသူ့ခန္ဓာကိုယ်မှာဘာတစ်ခုမှမရှိဘူး။လက်သေးရှိတဲ့တိရစ္ဆာန်လက်သေးကိုအားကိုးတယ်။အစွဲရှိတဲ့တိရစ္ဆာန်အစွဲကိုအားကိုးတယ်။အစိတ်ရှိတဲ့တိရစ္ဆာန်ကအစိတ်ကိုအားကိုးတယ်အာရှိတဲ့တိရစ္ဆာန်ကဆင်လို့တိရစ္ဆာန်တွေကအားအောင်အားကိုးတယ်နော်အမီးတန်တဲ့တိရစ္ဆာန်အမီးကိုအားကိုးတယ်ဂျိုရှိတဲ့တိရစ္ဆာန်ဂျိုအားကိုးတယ်တိုးဆိုတဲ့တိရစ္ဆာန်ကတိုးတင်းကိုပဲအားကိုးတာဖြစ်တယ်သူ့ခန္ဓာကိုယ်မှာအားကိုးစရာမရှိဘူးဒါကြောင့်မို့သင်ဖျားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ကိုးစားလို့တဲ့ကိုညံကိုအမီးမပြုတ်နဲ့ဘုရားကိုကိုးစားသောနှလုံးသားသည်နှိမ့်ချသောနှလုံးသားဖြစ်ပါတယ်မိတ်ဆွေဒီနေ့သင်ရတဲ့တိုင်းမှာဖះကိုညင်းပယ်မိတဲ့နှလုံးသားကမာနကြီးသောနှလုံးသားဖြစ်တယ်။အဲဒီမာနကြီးတဲ့နှလုံးသားကိုဖះမုန်းတယ်တဲ့ဖះလက်တော်ကအကျိုးမခံသားရအောင်အဲ့ဒါပျက်စီးခြင်းပဲ။သင်မှာနှိမ့်ချသောနှလုံးသားရှိခြင်းဆိုတာဖះသခင်တပါးဒီကိုပဲအားကိုးမယ်။ငါဘသူစီရမှာပတ်စံမချီဘူး။ဖះသခင်ကိုပဲမျှော်လင့်မယ်ဖះအချိန်ကိုငါစောင့်မယ်။ကျွန်တော်ငငယ်တော့အိမ်မှာတခုခုစားစရာမရှိရင်ဘာသွားပေါအောင်မလဲပဲစဉ်းစားလာ။နော်။ဘာသွားထမိန်ပေါအောင်ကောင်းမလား၊ပစိုးပေါအောင်ကောင်း၊တန်အိုးပေါအောင်ကောင်းမလား။နော်။နော်အပေါင်ဆိုင်ဆိုတော့ကျွန်တော်လည်းတော်တော်ရင်းနေတာ။တခါတည်းကလေထမင်းချက်ဖို့တန်အောင်မရှိဘူးဟဲ့တန်အောင်ပဲရောက်သွားလဲဘယ်ဟုတ်မလဲအပေါင်ဆံရောက်နေတော့ပြန်ရွေးရတယ်နော်တန်အောင်ပြန်ရွေးမှထမင်းပြန်တရတခုခုအိမ်မှာစားစရာလိုတိုင်းဘာပေါင်ရင်ကောင်းမလဲအပေါင်ဆံပဲအပေါင်ဆံနဲ့ကျွန်တော်လည်းတော်တော်ရင်းနေတယ်ကျွန်တော်အဲ့အပေါင်ဆံရဲ့အကြောင်းကောင်းကောင်းသိတယ်အပေါင်ဆံခဏခဏရောက်
အဲ့ဒီအပေါင်းဆိုင်မှာရောက်တဲ့ပစ္စည်းရတယ်တခါမှပြန်မယွေးနိုင်ဘူးအကုန်ဆုံးသွားပြီပေါင်းစရာကုန်ပြီလားဟေ့ဘာတရီရလဲမှတ်လဲဘုရားတော်ချင်းကောင်းမလဲနော်လူကလေလူပဲအားကိုးတာလူဆိုတဲ့သဘောကကိုယ်ထက်တတ်နိုင်တဲ့သူကိုယ်ထက်တော်တဲ့သူကိုယ်ထက်ဉာဏ်ပညာရှိတဲ့သူကိုယ်ထက်ယာထုအာနာရှိတဲ့သူကိုယ်ထက်လှုပ်ပိနိုင်တဲ့သူကြီးကိုလူတွေဘာလို့လဲအားကိုးတတ်တယ်လူဆိုတာကလူဆိုတဲ့သဘောတရားကိုယ့်ရဲ့အတတ်ပညာတွေကိုယ့်ရဲ့ဗန်ထဲကပတ်စံတွေကိုယ့်ရဲ့လုပ်ငန်းတွေငါအလုပ်ရှိလို့စားနေရတာလူကအတော်အားကိုးတယ်မိတ်ဆွေကိုဗစ်ကာလကိုပြန်သတိရပါဘာမှလုပ်လို့မရအောင်တော့ဖះကျွေးထားလို့စားတာလီတောင်ကောင်းကောင်းရှုလို့မရဘူးကိုဗစ်ကာလမှာဒါကြောင့်ဖះသခင်ကိုထောင်ထောင်ရဖះကိုစိတ်နှလုံးအကျွေးမဲ့ကိုးစားပါအကျွေးမဲ့ဆိုတာဘယ်ရောမှမကိုးစားနဲ့လူတွေကိုလည်းအာမကိုးနဲ့ကိုကိုကိုလည်းအာမကိုးနဲ့ဖះသခင်တမားဒီကိုအာကိုးပါအဲ့ဒီဖះကိုအာကိုးတဲ့နှလုံးသားကနှိမ်ချသောနှလုံးသားဖြစ်တယ်အဲ့ဒီနှိမ်ချသောနှလုံးသားရှိတဲ့သူဖះကဂျေစုပြုမှာဖြစ်တယ်ဖះသခင်နှလုံးသားကိုပြောင်းလဲစေတဲ့တခုစီတော့လှုပ်ဝက်ချက်ကနှိမ်ချခြင်းဖြစ်တယ်နောက်ဆုံးကျမ်းမိုက်လေးတစ်ပိုက်ဖတ်ပြီးတော့ဏီကုံချုပ်ပါမယ်ယာကုပ်ခန်းကြီး၄အပိုင်းငယ်၆ရှင်ယာကုပ်ဩဝါဒစာခန်းကြီး၄အပိုင်းငယ်၆ဘုရားသခင်ကချစ်ချင်းမြတ်တာအရှင်ဖြစ်လို့တစ်ဖက်မှာလည်းတစ္ဆာရှင်ဖြစ်တယ်အဲ့ဒီချစ်ချင်းမြတ်တာအရှင်ကသင်နေကျွန်ုပ်အပြစ်တို့ကလောကတိုင်းမှာအသိခံပေးတယ်သုံးရမြောက်သောနေ့မှာကျွန်တော်မလွန်မြောက်နိုင်တဲ့သေခြင်းတရားကိုအောင်မြင်စေအောင်မြင်ခွင့်ပေးခဲ့တယ်အဲ့ဒီယေရှုကိုယုံလေသင်လည်းသေခြင်းတရားကိုအောင်တာဖြစ်တယ်အဲ့ဒီယေရှုခရစ်တော်ဘုရားကလောကမှာအသက်ရှင်တဲ့ကာလမှာဒီတိုင်းထားတာမဟုတ်ကျွန်တော်လောကမှာလည်းအောင်မြင်သောအသက်တာနဲ့လောကကြီးကိုအောင်မြင်သောအသက်တာနဲ့အသက်ရှင်နိုင်မှုအတွက်ကျွန်တော်အထဲထဲမှာသူကဝင်ရောက်ရှင်သန်တာဖြစ်တယ်။ဘာအဖြစ်လဲ?သင်ရှင်သောဝိညာဉ်တော်။ဘာလို့သင်ရှင်သောဝိညာဉ်တော်အထဲမှာထည့်ပေးလဲ?လောကမှာအောင်မြင်စွာအသက်ရှင်ဖို့လောကကိုအောင်နေစွာကစီးပွားရေးလူပူရေးဟလာတခုခုနေပဲမှာအောင်တာမဆိုလုံးတော့လောကကိုအောင်နေစွာအသက်တာကဘယ်အခြေအနေပဲကြုံကြုံစိတ်မပြတ်တော့အသက်တာမျိုးဘယ်အခြေအနေပဲကြုံကြုံအဲ့ဒီအခြေအနေတွေကသူ့ကိုယိုင်နေတော့လို့လို့မရအောင်ချမ်းမှချင်းမချမ်းမှချင်းအရေးမကြီးဘူးချမ်းသာချင်းမချမ်းသာချင်းအရေးမကြီးဘူးရှိချင်းမရှိချင်းအရေးမကြီးဘူးဖျားရှိချင်းပေါ်မှာအသက်ရှင်တတ်ချင်းစိန်လန်းသောကျဆားရဲ့တေမင်းရိတ်လွှမ်းမိုးတာဂျိုင်ဝမ်အရေးမကြီးပါဘူးကိုတော်ရှိချင်းကအရေးကြီးတယ်ဆာလ23ရဲ့တခုတီးသောကြီးဝဲချက်ကဖျားအတူရှိချင်းကိုရေးထားတာဖြစ်တယ်ဒါကြောင့်မို့တိုးထိန်နဲ့အတူရှိတဲ့တိုးကလုံချုံတာဖြစ်တယ်တိုးတကောင်အတွက်အာကိုရာကဘာပဲရှိလဲတခြားတလိမ့်ဆန်နေလို့ဘာခွန်အောင်မှမရှိဘူးတိုးတိန်ပဲရှိတယ်။ဒါကြောင့်အဲ့တိုးတိန်ကြီးကိုပဲသင်အားကိုးတတ်တဲ့သဘောရှိပါစေ။အဲ့ဒီတိုးတိန်ကြီးကသင်ကိုအရန်ကျေးဇူးပြုခြင်းလို့အထဲထဲမှာဘာထည့်ပေးထားလဲ။တန်ရှင်သောဝိညာဉ်တော်ထည့်ပေးထားတယ်။ကျမ်းစာဘယ်လိုရေးလဲ။ယာကုပ်၄အပိုင်းငယ်၆မှာ။အဲ့ဒီကျွန်တော်အထဲထဲမှာထည့်ပေးထားတဲ့တန်ရှင်သောဝိညာဉ်တော်ဟာတဲ့ထိုးဝိညာဉ်တော်သည်သာ၍များသောကျေးဇူးကိုပြုတော်မူ၏။နည်းနည်းလေးလားအဖာယူများသောဂျေဇုနေ့တိုင်းဂျေဇုပြုမှာအဲ့တန်ရှင်သောဝိညာဉ်တော်ဖခင်ကသင်အထဲမှာဒါပေမဲ့သင်ဘက်ကအဲ့ဒီဝိညာဉ်တော်နဲ့မတော်တတ်ဘူးဖခင်ကိုအုပ်ဆိုးခွင့်မပေးဘူးဆိုရင်အာငါလုံးမငါရမယ်ငါဆိုတဲ့သဘောမှာကိုကိုကိုအာကိုမယ်ကိုပဆန်အောင်အာကိုမယ်ကိုရဲ့အတတ်ပညာအာကိုမယ်ကိုညံအောင်အမိပြုမယ်ဆိုရင်တော့ဖခင်ရဲ့ဂျေဇုတော်ခံစားမှာမဟုတ်ကျမ်းစာဒီလိုဆက်ရည်တယ်ထိုသောနေ့ညီကျမ်းစာလာသည်ကထောင်လွှားစော်ကားသောသူတို့ကိုဖခင်သခင်စီးတားတော်မူထောင်လွှားစော်ကားသောသူမာနကြီးသောသူပြောတာအဲ့ဒီမာနကြီးသောသူတို့ဘုရားဘာလုပ်လိုက်မလဲစီးတားလိုက်မယ်ဘလို့လူကိုဘုရားယေရှုပြုမယ်စိတ်နှိမ်ချသောသူတို့အားယေရှုပြုမယ်စိတ်နှိမ်ချတယ်ဆိုတာလေဘုရားသခင်တပါးကြီးကိုပဲအားကိုးတာဖြစ်တယ်ထာဝရဘုရားကိုပဲစိတ်လုံးအကျွင်းမဲ့ကိုးစားတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဘုရားသခင်ကိုစိတ်လုံးအကျွင်းမဲ့ကိုးစားတတ်တော်သူဖြစ်ပါစေသင်စိတ်နှလုံးနှိမ်ချမယ်ဆိုရင်တော့ဝိညာဉ်တော်သည်တာ၍များသောယေရှုကိုသင်ရဲ့အသက်တာထဲမှာပြုမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာမာနသည်အဟာရမဟုတ်ပါဘူးအဲဒီမာနကမာနနဲ့ဆိုင်တာဖြစ်တယ်နှိမ်ချခြင်းကတော့ယေရှုရဲ့စိတ်တော်ဖြစ်တယ်အဲဒီနှိမ်ချတဲ့နှလုံးသားရှိဖို့အတွက်သင်ရှင်သောဝိညာဉ်တော်ဘုရားကနေ့စဉ်သင်နှလုံးသားကိုပြုပြင်มาဖြစ်တယ်ဒါကြောင့်ဖခင်လက်ထဲသင်ရဲ့အသက်တာကိုအပ်လိုက်ပါဖခင်သခင်ကိုအုပ်ဆိုးခွင့်ပေးလိုက်ပါကိုယ့်ဘောင်ကိုစူးစမ်းပြုပြင်လို့မရအောင်တော့ငါနှိမ်ချအောင်စူးစမ်းမယ်မရပါဘူးငါနှိမ်ချမယ်ဒီနေ့ကစပြီးတော့မရပါဘူးဖခင်သခင်နှိမ့်ချနိုင်မှုတော့ကိုတော့မစားပါဆိုပြီးတော့နှိမ့်ချတဲ့နှလုံးသားရှိမှဆိုရင်တော့ဘုရားသခင်ရဲ့တာ၍များသောကျေးဇူးပြုခြင်းကိုခံရမယ်ဆိုတဲ့အကြောင်းဝင်ကားပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေအာမင်